ဒီနေ့ကျွန်တော်ကောင်းစင်ပေးထားပါတယ်ကျွန်တော်ပေးထားတဲ့ကောင်းစင်ကကြိုင်ဘက်ပါ adversary adversary ဆို रा ကြိုင်ဘက်ပါသူဒီမို့ရံဘက်ပါသူဒီမို့ရန်သူပါအဲ့တော့ ကျွန်တော်ဒီနေ့ဒီဆ <laughs> ောင်းပါးလေးတွေကိုဖတ်ပြခြင်းပါတယ်ပထမကျွန်တော်ဖတ်ပြရမယ်ဆောင်းပါးက global ဟုတ်အင်္ဂလိပ်လေးကျေးဇူးပါကျွန်တော်ကဒီဈေးဈေးကြီးမို့ရနိုင်ပါဘူးဒါဈေးပေါ်ပါ ကျွန်တော်တ uh, ို့ဒီတခါကျွန်တော်ပြောထားသလိုပဲဒီကျွန်တော်တို့ဒီစီဘာရီမာကတ်တကူမှာကျွန်တော် లైట్ တကူမှာကျွန်တော် Facebook မှာတော့ကျွန်တော်ပြောပြပါရတယ်။ဒီ community ကြီးတွေပေါ်လာတယ် community ကြီးတွေပေါ်လာပြီမင်း။ပြည်သူတွေကိုစားဖို့နေရေးအဆင်ပြေအောင်တွဲဒီ street market တွေအားလုံးကိုအစိုးရတွေကပံ့ပိုးပေးထားပါဗျ။ဒါကြောင့်ကျွန်တော်တို့ UK နိုင်ငံမှာဆိုခရိုခရိုနေရှင် ya Coronation Street နဲ့ဟုတ်တယ် ဒီတီးဝစီရရနိုင်မယ်ကြီးပါ။ဒါကျွန်တော်ရက်ွက်တယ်မှာရှိတယ်ဒါဒီ street market မှာလာရရောင်းချတဲ့နေရာနေတော့ဝယ်ထားတာပါ။ကုန်တိုက်ကြီးတွေအရဝယ်ထားတဲ့အင်ဂျီမဟုတ်ပါဘူး။ဒီကျွန်တော်တို့ဒီနိုင်ငံခြားသားတွေအရပဲကျွန်တော်ထင်တယ်။ဒီတရုတ်ပြည်အရသူဒီမျိုးပင်လတ်နိုင်ငံကအင်ဂျီတွေပါပဲ။ဒါပေမဲ့ကုန်တိုက်ကြီးတွေအရလည်းအဒီမှာဒီအထည်ချုပ်လုပ်ငန်းတွေ ਨੇ တို့ဒီအထည်ချုပ်တွေလုပ်ပြီးတော့ဈေးဈေးတွေ ਨੇ ရောင်းဝိမဲ့လေ။ဒီကျွန်တော်တို့ဒီ တို့စတီးမာကတ်ဒီမှာလဲကျွန်တော်တို့လောတာမပြည်သူတွေအတွက်အစီအပြည်အောင်ကျွန်တော်ကျွန်တော်မှတ်မိတယ်ကျွန်တော်ဒါဒီကွီးဖြိုးအစိုးရလက်ထက်တော့ကွီးဖြိုးဝန်ကြီးချုပ်လက်ထက်တော့ငါလမ်းမေးဈေးဆိုင်တွေနဲ့ပတ်သက်ပြီးကျွန်တော်တခါပြောမှုပါတယ်ဘာ era hari alung a panibiam ဘာပြည်လို့လဲဆိုတော့အခြေခံပြည်သူတွေရဲ့စားဝတ်နေရေးကိုအစဉ်ပြည်ဖို့အတွက်ဒီကိစ္စတွေကိုစီစဉ်ပေးရမှာခင်ဗျပြောချင်တာကပတ်စံရှိတဲ့အာနာရှိတဲ့လူတွေကပဲ ဒီမှာဒီဆံကြီးတွေဖြန့်ပြီးတော့စီပွားရေးတွေလုပ်ပြီးတော့တာမန်ပြည်သူတွေကလှုပ်ရှားမှုအနေဓာတ်တစ်ခုပေါ့အဲ့ဒါကကိုပိုင်စီပွားရေးလုံညာမှာအဲ့ဒီအတွေ့အကြုံတော့ကျွန်တော်ကဒီဒီအဒီတုန်းကကျွန်တော်ຄວီးဖြိုးရဲ့ဒီညစီရံမကန်နဲ့ပတ်သက်ပြီးကျွန်တော် live တခုမှာပြောပြမှုပါတယ်ဆိုလိုချင်တာအဲ့လိုမျိုးအသေးအပွင့်အနေနဲ့ကျွန်တော်တို့ UK နိုင်ငံမှာ street market street market ဆိုတာဒီကျွန်တော်တို့မြို့နယ်တွေရဲ့ high street လို့ခေါ်တယ် အမှားဒီဒီဒီနယ်မျိုးမျိုးဒီကုမျိုးတွေရဲ့ဒီမိန်လာမကြီးပေါ်နေမှာသူကဒီအစိုးရရင်ပြင်နေညာမှာသူကအချိန်၄သက်ပြေးတာတယ်ဥမာအင်ကာနေသူဒီမုန်စနီနေအခုလို့ဆိုစနီနေပေါ်အတပတ်ကို၃ရက်၄ရက်သူကလမ်းပီးမှာကြာပန်ဆိုင်ကမ်းလေးတွေတို့နောကတ်တပ်ပြီးတော့သူတို့ကဒီမျိုးနေအစိုးရနေအခွန်ကောက်ပြီးတော့လူတွေကိုဈေးပေးရောင်းတာပါဒီအချိန်မှာဝသားတွေရောင်းနေအစုံရောင်းကြတာပေါ့နော်အစာတောက်တွေလည်းရောင်းနေအကုန်ပေါ့ အဲ့တော့ကဘာလုံးမှရှိတယ်ကျွန်တော်တို့လိုဒီအရင်လေးမတက်နိုင်တဲ့တာမှန်ပြည်သူပြည်သားများကရောင်းဝယ်ကောင်းကင်ကောင်းဝယ်လှူစာပြီးတော့ဘဝတစ်ခုကိုရှင်သန်လို့ကြာတာအဲ့ဒီ market ကနေဝယ်ထားတာပါအဲ့ဒီ market ကနေသွားစောပါပေါ့အတိုင်းနဲ့တွေ့လို့ဝယ်လာတာဒါတော့ကျွန်တော်သိတဲ့အတိုင်းနဲ့ကျွန်တော်ကလည်းအကူအဟာရဆုံးတွဲရောက်ပြီလေအဲ့တော့ကြောင့်အဲ့တော့အយ៉ាងကတော့ရွေးစရာမရှိလို့ဒီရောင်းယူတာအရွေးအយ៉ាងမရှိပါဘူးဒီလိုရောင်းဝယ်ရှိတာအခြားရောင်းလည်းမရှိဘူးအဲ့ဒါကြောင့်ပါ အဲ့တော့ကျွန်တော်ဒီနေ့အဓိကပြောချင်တဲ့အဓိကပြောချင်တဲ့အချက်ကဒီ global financial crash one ကမ္ဘာစီးပွားရေးပြိုလဲနိုင်တဲ့အမန်တွေတခုကိုဒီကျွန်တော်တို့ daily express ဆောင်းပါးပါအဲ့ဒီဆောင်းပါးထဲကလူတိုင်းသိပြီးသားကိစ္စတခုပါ one of the world biggest property funds on brink of collapse ကမ္ဘာမှာရှိတဲ့အကြီးမားဆုံးဒီ အိအင်ချမ်ရရောင်းဝယ်လုပ်တဲ့ကုမ္ပဏီကြီးတစ်ခုပြုတ်ပြွဲဖို့အတွက်ပေါ့နော် collapse ဆိုတာပြိုလဲဖို့၆ကန်မာကိုရောက်နေပြီဆိုတဲ့အကြောင်းပါ။အဲဒီဆောင်းပါးကဒယ်လီ익စပရက်ဆောင်းပါးပါ။၂၂ရင်းအော်တိုဘန်၂၀၂၁ခုနှစ်ညနေ၆လပိုင်း၄၀မှာကြီးလာတာပါ။ကြီးတဲ့လူကဘေးလ်မက်ကလော့ကလင်ပါ။ Globefinance crash warning one of the world biggest property funds on brink of collapse fear or second finance crash have sent shockwaves across the world as one of the biggest property fund is on the brink of collapse the dudiya di sibwai financial crash capacity sibwai pye gai to khu phit la <laughs> mae so le chaung yebu di eh di client long ji di ga da ga long ko yak khan ni bi de ma chaung le so do a long ji ma de di e chamber yangwe company ji to khu ji ええたくがピュピュれぼจอกันบากูยောက်နေပြီဖြစ်တဲ့အတွက်ပြောချင်တာကကျွန်တော်တို့2008တုန်းကအမေရိကန်မှာဖြစ်ခဲ့တာလေအမေရိကန်မှာ credit crash ဖြစ်ပြီးတော့အဲ့လိုပဲအဲ့လိုကလည်း property market ကဖြစ်တာအမေရိကန်မှာရှိတဲ့ဒီအိမ်ဝယ်ဝယ်ထားတဲ့လူတွေကသူက mortgage တွေပေါ့နော်လစဉ်ပေးရမယ့်ပိုက်ဆံတွေပြန်မပေးနိုင်တဲ့အခါကြတော့အဲ့မှာ bank တွေစပြိုလဲပြီးကမာကြီးတခုလုံး financial ဖြစ်ခဲ့တာ Biden said, "Biden, remember, Biden, have you read the U.S. would come to Taiwan defense if China invaded." American remember, Biden have you heard? They tell U.S. caro come to Taiwan defense. Taiwan defense go guni made if China invaded. China and Taiwan go way out they buy. I'll read to your harry. We must have said before that the Chinese fan ever grant. Evergrande has accumulated debt of approximately dollar three three and may severely damage the state's economies grow if it cannot repay the money. The community that cooperated, community namega Evergrandeva, these property market bonus. entire million salo yleungani leungirae community ji Evergrande ဒါမှအကျွေးပေါင်းဘလောက်ရှိသွားပြီလဲဆိုရင်305ဘီလီယံအကျွေးတင်နေတာအဲ့ဒီအဲ့ဒီကောင်305ဘီလီယံကအဲ့ဒီကောင်ကဘာကိုထိန်းချောက်နေလဲဆိုတော့ဒီတရုတ်နိုင်ငံရဲ့စီးပွားရေးတိုးတက်မှုတွေကိုလေထိန်းချောက်နေတယ်အဲ့ဒီအကျွေးတွေကိုပြန်မဆပ်နိုင်ဘူးဆိုရင်တော်ပရပါတီဂျိုင်ယန့်စ် is the second biggest engine အဲ့ဒီပရပါတီကုမ္ပဏီကတရုတ်နိုင်ငံမှာဒုတိယအကြီးမားဆုံးကုမ္ပဏီကြီးပါ is liable the account for 2% of china's to the, the gdp. သူရဲ့ base base ဆဲရမယ်အချိုးတွေကတရုတ်နိုင်ငံ gdp ရဲ့တိုင်းနိုင်ငံလုံးရဲ့ဒီ total မှုပတ်ဆံရဲ့ gdp ဝင်ဝေအားလုံးရဲ့နှင်းရကန်လုံးအောင်ရှိတာဟဲ့။ after that chinese government introduced that revision on how much common eco borrow. တရုတ်အစိုးရကသူရဲ့နိုင်ငံက commony တွေကိုပတ်ဆံဘလောက်ပဲချေးရမယ်ဆိုတဲ့ဟာကိုကန့်သတ်ချက်တွေဥပဒေထုတ်လိုက်တယ်။ အဲ့ဒီ update ထုတ်လိုက်ပြီတဲ့နောက်ပိုင်းမှာ Evergreen has squared to to the of its debt repayment. That's put it in the brain of callers. အရာကြောင့်ဒီကဏတော်ကဒီဗန်ကြီးကဒီဒီဒီကွန်မြူနတီကြီး Evergreen ကသူအကျွေးတွေထက်ဆက်ထက်ချီလို့မရတော့ဘူး။တရုတ်အစိုးရကမြန်လို့အကျွေးရှိတဲ့အတိုင်းပြန်ဆပ်ဖို့အတွက်အကျွေးကိုပြန်ချီရရပြန်ဆပ်တာကမဖြစ်စေကျင်တဲ့အတွက်တရုတ်အစိုးရကကွန်မြူနတီများအားလုံးရဲ့ငွေချေးနိုင်တဲ့ပမာဏကိုကန့်သတ်လိုက်တဲ့အခါမှာအဲ့ဒီကဏတော်က Evergreen company ကြီးက သူအကြွေးတွေပြန်ဆပ်ဖို့အတွက်ရုံးကန်နေရပြီဖြစ်တဲ့အတွက်အဲ့ဒါအားလုံးဒီကွန်မတီပြိုလဲသွားနိုင်တယ်။ Ododa Evergreen Group managed to pay $83.5 million in a bond interest payment on Friday. ဒီတောက်ချာနေ့မှာအဲ့ဒီ Evergreen ကုမ္ပဏီကြီးကဒေါ်လာ83.5သန်းကိုအဲ့ဒီ bond interest ပေါ့နော်ခဏခဏပြောရငွေချေးစာချုပ်တွေအတူတွေကိုပေးရမှာ။ဒီတောက်ချာနေ့မှာသူပေးဆက်ဖို့ရှိတယ်။ company miss is prepared dalai on saturday na sato saturday 29 year ni ya le company ya tu bian sai ya mae ajui de ko ma pe lai nai bu miss phet twar le two other payment tacha now tacha payment nakhu phet le september 29 year ni le october 17 year ni ma le di alung mong 193 tan ajui wo bian ma sat nai bu byo chin na ga tu tu ma ajui shi le ai ajui de ko bian sai ya mae a chain shi le ai ai ni ni ma ai ajui de ko bian ma sat nai bu tong chain shi le bi miss phet le Alors the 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 uh, these two set of is property and and Hong Kong headquarters also fallen to သူရဲ့ဒီအင်ချန်မြေလေးရောင်းဝယ်နေတဲ့ဒီတရုတ်နိုင်ငံရဲ့ဟောင်ကောင်ဟောင်ကောင်မှာရှိတဲ့ဌာနချုပ်ဒီမှာအယောင်းအယောင်းနေအယောင်းကြနေပြီတဲ့ which has sparked panic across china အတေတနိုင်ငံလုံးဗီဇာတခုလိုပဲပြန်နေသွားပြီတဲ့ commuting on the death replacement on friday ဒီတောက်ချာနေမှာသူပြန်ပြေးဆံ့မယ်အကျွေးပြေးဆံ့မယ်အချိန်မှာတဲ့ ကိုပြောကျင်လာတော့ Jeffry Horley Senior Market Analyst at Ordinance Singhu Singhu မှာရှိတဲ့ Senior Market เนาะ Market နဲ့ပတ်သက်တဲ့ Analyst တစ်ယောက်ကပြောတာကတော့ It is done limited to a source fear over the overall economy ဘက်အဲဒါကတော့ဒီဒီတရုတ်နိုင်ငံစီးပွားရေးတခုလုံးကိုရိုက်ခတ်မယ်ဆိုတော့ကြောက်မှုကတော့ဒါแน่นๆလေးပဲရှိတာပါတဲ့ He said I think this will be a short-term positive Era Garo shut down in accounting now, but I don't think this will change the over, over rich, uh, richen fear about what the true state of the sector or the China economy is at the moment. But I think this is, L D community C P I M C N. This is why the people who think highly of the to be on G B L single machine market analysis are worried. Why are they? And he, I'm The government will real estate stretch across the country and pay approximately 600000 home a year. BBC ရပ mm. ါ Europe, ူယာကုမ္ပဏီကတစ်နှစ်ကိုအိမ်ပေါင်း600 600သိန်းဒီဆောင်နေတာဟဲ့ Juta Financial Difficulty အဲ့ဒီငွေကြေးအခက်အခဲကာလမှာ Bloomback Bloomback ကုမ္ပဏီက report ထုတ်တာကတော့ Real Estate Sale Plant about 17% during the big home buying season for the company ကုမ္ပဏီရဲ့အိမ်တွေအများဆုံးရောင်းရတဲ့အချိန်မှာကိုသူရဲ့အရောင်းနှုန်း69ရာခိုင်နှုန်းကျသွားတာဟဲ့ပြောချင်တာအရောင်းအရောင်းဝယ်ထိုင်းသွားတယ်ဝယ်မလို့မရှိဘူး the company seen and now and statement that in me to the another huge financial obligation so communication cnya the the financial obligation so tu bian le pait sat ya mae chi de ajui ni na patet bi tu ma aket kae chi de yoe kan ni ya de so bi company a cnya che thauk de a statement re it cnya che ma ba in the view of the difficulty edi kae kan ni de ni tha ma challenges edi challenge lo ni de yoe kan ni ya de uncertainty ma tei ga mu de in in improving its equality damage to your liquidity boy no your money chief account to the account not sufficient to your challenge is happening there is no candidate the group will be able to me is furnish over the other relevant furnish document other document ara jao money ma aku phit ni de di liquidity so money boy money da boy money da aket khe mya shi ni de twu pay sat ya shi de ajwe de ko pay sat nai me lo tu ma tin bu de ara tharu yashide document a thaut tha mya aya ตุงเนี่ยตะชาคอมมูนีเนี่ยฉกถาระสาจุกติเมียอ่ะฮะ Which China is a great producing goods relevant trade route wise also being the second largest economy in the world economic fear that ramifications of community being able to pay the across the club อะแล้วคอมมูนีก็ไม่เตึกได้กันกับกวาจีเนี่ยพัฒนาไปถ้ากบ่ามาดุริอาจีว่าซิว่าอย่างเงี้ยขึ้นเนี่ยด้วยดิคอมมูนีก็ ဒီအကျွေးတွေပြန်မဆပ်နိုင်ဘူးဆိုတော့အဲဒါကဘာလုံးမှရှိတာပေါ့အသက်ရောက်လို့ရှိနေဘလို့တက်ရောက်မလဲဆိုတော့တဲ့အဲ့ဒီအကျွေးတွေကဒါကဘာလုံးမှရှိတဲ့တို့ဘန်တွေကလည်းခြီးတာမယ်ဘန်တွေကလည်းအကျွေးပြန်မရဘူးပေါ့အဲ့ဒါ example China global importance due to the pandemic shipping costs from China to northern Europe have gone up to 8 859% from last year ဦးဂျော်နရူရဲ့ဒီကပ်ဘေးကြီးကြောင့်တရုတ်နိုင်ငံကနေပြီးတော့မြောက်ပိုင်းဥရောပကိုတင်ပို့တဲ့ဒီဒီ ကွန်တိုရဲ့တင်မောဂါဘိုတင်မောတင်ဘူခါ602 660ရာကြံလုံးတက်သွားတာဒပေါဘဒပေါကတုပ်ပြေကနေဥယျာပွားကိုတင်တွေးနေတယ်တင်မောတင်ဘူခါဒီတီပါစနေက600၉ရာနီးပါအဲဒီမှာတင်ဘူခါတက်သွားတယ်အဲ့ဒါကိုအားလုံးဒီမှာရှိတဲ့ပစ္စည်းတွေဈေးတက်မှာဒါကိုဆိုလိုချင်တာ This is a supply chain issue across အဲ့ဒါကယူရိုမှာရှိတဲ့ supply chain network တခုလုံးကို တိခိုက်သွားတယ်ပြောချင်တာကတရုတ်ပြည်ကနေပြီးတော့ပစ္စည်းတွေလာတယ်တရုတ်ပြည်ကနေလာတဲ့တင်မောတင်မုကားတွေဈေးကြီးလာတယ်အဲ့ဒါຢာကန်တုံးကလည်း800ယန်ကတော့800ယာကန်တုံးနော်၈ဆပေါ့၉ဆနီးပါတက်သွားတဲ့အခါမှာဒီယူရိုမာရှိတဲ့ supply chain network တစ်ခုလုံးပစ္စည်းပြန့်ပြူးနေတဲ့ network တစ်ခုလုံးကိုတိခိုက်သွားတယ်ဟဲ့တဲ့ Why the cost of shipping from China to North America along coast increased 1250%အဲ့တုန်လီကောင်မေ ဒီယိုပီကနေပြီးတော့မြောက်အမေရိကအမေရိကန်တို့ကနေလားတွေကိုပို့နေတယ်တင်မတင်ပူခါကလေတစ်ထောင်နဲ့290အဆအဆအနောပါစင်နဲ့ဆိုရတော့ body စေစနေပါအရင်အတရာပဲပုတ်ခပြရအခုတစ်ထောင်ရွထော်ပြပုတ်ကအဲ့လောက်ဈေးကြီးွားပြီးတဲ့အဲ့ဒါဘာဖြစ်လဲလဲဆိုတော့ကျွန်တော်တို့ဒီကပ်ပြီးちゃう ኢኮኖ มิ స్ట్ ဖ िया အရစီးပွားရေးပညာရှင်တွေကကြောက်အမဘာလို့တို့ကြောက်ရွံ့လဲဆိုတော့ shots on debt repayment အဲ့တော့အချွေးတွေပြန်ဆက်မယ့်ဟာကို မဆနိုင်ပါဘူးကြောက်ရွံ့လာရတယ်တဲ့ Evergrande O many to overwind the domestic bank and multiple financial funds Evergrande company က local ဘောတရုတ်ကုမ္ပဏီပေါင်းဒီဘဏ်ပေါင်း100ပြည်ပဘဏ်ပေါင်း100နဲ့တစ်ကမ္ဘာလုံးမှာရှိတဲ့ဒီ financial bank ကြီးပေါင်းညောင်းများစွာကိုအကျွေးတင်နေတာအကျွေးပေါင်းဒီ305ဘီလီယံနော်နေတဲ့ပတ်သမုဒ္ဒရာ it is such a large calamity for it to repay its payment. the galo economic ji ga tu ye achwe de ko other banks around the world would begin to land less lose confidence in globalisa da so in da gaba long ma shi ni de gaba ban ji ri ga kana de di community ji ga the the pani ga landless pasai ga nei do and lose confidence. yong mude mu de in the globe is a kebab fancy is this animal ara the america ma lone e pyadanabe invest ban is one invest ma lone la yongji mu ja u bama bi ma le di pyadanabe no u bama bi ma jomain shin ji mya ana go yu lai de kha ma yongji su ja daw la trust er go go ban shin ji mya ye yongji chet di ban ni bo ban ni ban ni ga le pidu de anan tha de patsan go pidu de anan tha de patsan go achein mi pyan thop pu win ma pe da trust jar trust jar လဲတယ်ပါဖြစ်မယ်ပြည်သူတွေကပတ်စံထမ်းမှာအားတာပြည်သူတွေထမ်းမှာအမအရကအကြမ်းတော့သူတို့ဘန်တွေကိုလဲရမှာမရတဲ့အခါကျတော့သူတို့ပြည်သူတွေရဲ့ပတ်စံတွေကိုပြန်လဲခြူဖို့တယ်ပြည်သူတွေရဲ့ပတ်စံကိုပြန်ခြူချင်တာခြူချင်တဲ့တော့သူတို့မှလုတ်ကြံနီလန်လည်းမရှိဘူးအထာတဲ့ပတ်စံကိုလည်းပြန်ပြီးပြည်သူတွေရဲ့ပတ်စံကိုလိန်ပြီးတော့ခြူချင်တဲ့တော့ပါပြည့်မယ်ရွှေစကူဆိုပြီးတော့ကနတော်ကရွှေလေးကိုထုတ်မြောင်းကိုจุစားတာရွှေလည်းပေးတာမဟုတ်ဘူးသူတို့မှလည်းရွှေမရှိဘူးပြောချင်တာကသူတို့ကပြည်သူတွေကိုရွှေသရေဆေးပိတ်တာရအောင်သူတို့ကဆွေးပိတ်တာမရှိဘူး ကြိုတင်အောင်ပြည်သူတွေပတ်စံကိုအငွေပုံစံနဲ့လိန်ယူတာအဲ့တော့သူကရွှေဆက်ကူပေးမယ်ယော့မင်းရွှေတကြသားဆိုပြီးတော့ပတ်စံထုတ်တာအဓိက confidence ချသွားတာအဲ့ဒီလိုရွှေဆက်ကူတွေကိုလိန်လေပြီးအဲ့လိုရောင်းတာကိုအမကန်ကျဆိုတာဘိုလ်ပန်ကနေခွင့်ပြုมาရတာအဲ့ဒါကိုကားလိုပွန့်လင်းမြင်သာမှုရှိတယ်ဒီမိုဆီအစိုးရတရားဥပဒေရှိတဲ့အစိုးရတွေ consumer စားသုံးသူမြေပကကာကွယ်တဲ့ဥပဒေတွေမရှိတဲ့အချိန်မှာကြတော့ဒီလိုဂျွန်ပိုင်ရှင်ကြီးများလက်ထက်မှာကြတော့ဂျွန်ပိုင်ရှင်များမသိကြအောင်ဆိုပြီးခွင့်ပြုလိုက်တာ အမေကကွန်ဆူမာကျွန်တော်တို့လိုကွန်ဆူမာစားသုံးသူဘက်ကကြည့်ဒီကိစ္စကဒီလုံးဝခွင့်ပြုလို့မရဘူး။သူမှသူဒီရေကိုထုတ်ရအောင်မအဲ့ဒီဘဏ်မှာရေဆဲပိတ်တာရှိမှရှိကျွန်တော်တို့ပြရမှာလေ။မပြမနဲ့ကသူကလေထိုးလေယူလုပ်နေပုံစံမျိုးအဲ့ဒါအတိတ်ကပါလေ confidence ယုံကြည်မှုကြဆင်းလာ။အဲ့ဒါကိုပြောနေတာ။ဒီတရုတ်တရုတ်ရဲ့ဒုတိယဘဏ်ကြီးကသူပေးဆက်ရမယ်အကျွေး305ဘီလီယံ။အေး305ဘီလီယံအကျွေးရတယ်သူရက်တင်နေပြမှာ။ဘယ်နေ့မှဘယ်ဘဏ်မှာဘလောက်အတိုးပေးရမယ်အတိုးပေါဥပမာ။အဲ့မို့အတိုးအရင်းဆက်ရမယ်။ အရာရီအလုံးနဲ့ပြည im ်တွင်းမှာရှိတဲ့ဘဏ်ပေါင်းတရားပါလေပြီးတော့တက္ကဘာလလုံးမှာရှိတဲ့ဘဏ်ကြီးတွေအလုံးဥမာ HSBC ရှိမယ်ဗျာဥမာပြောချင်တာ American Bank ရှိမယ်ဗျာ British Bank တွေရှိမယ်ဗျာအဲ့ဒီဘဏ်တွေကသူခြీထားမှာပဲအဲ့ဒီဘဏ်တွေကလည်းစီဝါရေးအကျိုးမြတ်ကခြీခဲ့မှာပဲ any bank ya di di bank ji ga collapse pye twar ba tu ma pay set sia chi de liability obligation so da tu pay set sia chi da gu pay set bo nau ja twar bi so yin bank ne ya yong ji mu ne wa me nau ji mu ne wa me ba pye me thot chi da ne wa me pi lo global system ga ba lon sae ngwe ji si si me ko yong ji mu ne wa me a la so yin ga ba ji di financial crisis pye pi a la wo du a ni te bank pinya tu ma u cwy pinya chi ne ya mi maung thot pya da au tu a saung ma ji da it has drawn a peroladu 2008. And I didn't have share time. When Lehman brother fine for bankruptcy, Lehman Brother Komaniga, it was bankruptcy in our lead. No? Lumway saying. No? It didn't change it. Spark lower financial. It was not spark back financially Not time. The banking system almost collapsed after many citizens in the US could not afford to repay their mortgage. That's causing a credit crash. Banking system collapsed. ပြိုလဲသွားတယ်။ဘာကြောင့်လဲဆိုတော့အမေရိကန်မှာရှိတဲ့နိုင်ငံသားတော်တော်များများကသူတို့ပေးဆပ်ရံရှိတယ်သူတို့အင်အင်ဝယ်ထားတဲ့ mortgage เนาะသူတို့အင်ဝယ်ရတာလည်းပစားလားစီပေးဆပ်ရပေးဆပ်မပေးဆပ်နိုင်လာတဲ့အခါမှာဒါတော့ credit crash လို့ဖြစ်သွားတယ်။ It credit credible ချင်းချင်းဟာဒီ credit ဆိုတာချင်းသာကြီးချင်းကားတဲ့စနစ်တစ်ခုလုံးထိခိုက်သွားတဲ့အခါမှာ whereby community struggle to borrow due to the bank ။ဒါကြောင့် community တွေကဘဏ်တွေကနေငွေမထုတ်ချီရတော့ဘူး။ဘဏ်တွေကပုဆန်ထုတ်ချီတော့ရပ်လိုက်တယ်။ ကမာကြီးစီးပွားရေးတွေဆိုတော့ပုစံချီးငွေတွေနဲ့လည်းဗန်းနေတာကွန်မတီတွေကဗန်းနေရပုစံချီးတယ်ပြည်သူတွေကအံ့ွယ်အပ်တယ်အစိုးရစီကယူတယ်ယူတော့ကွန်မတီကပြန်ချီးတယ်ကွန်မတီကပြန်ချီးပြီးတော့ကွန်မတီကစီးပွားရေးထုတ်တယ်ပြီးတော့အဲ့ဒီစီးပွားရေးထုတ်ပြီးတော့စီးပွားရေးထုတ်ပြီးတော့ကွန်မတီတို့ဥမာတလောက်ပဲနဲ့သိမ်းပြန်ဆက်ဆိုဆက်တယ်ဥမာကွန်မတီကသိမ်းတထောင်ယူလိုက်တယ်တလောက်၃၀သိန်းဆံဆက်တယ်အတူပါ၅သိန်း၁၅သိန်းဆက်တယ်ဒါမျိုးတွေနဲ့ကမာကြီးကလည်းဗန်းနေတာဒါကတကပာလုံးဒူတူပဲ အဲ့ဒီကျိမှာအခုလိုကွန်မတီကြီးတကူအကျွေးတွေပြန်မဆပ်နိုင်ဘူးဆိုကွန်မတီရဂလိုဘယ်စနစ်တကူလုံးကလန့်သွားပြီးတော့ပတ်စံထောက်မှုကြီးရတော့ဘူးမကြီးတော့ဘူးဆိုရင်ကွန်မတီတွေကစီးပွားရေးလောကကခက်ပြီးသူတို့လူငယ်တွေမရှိဘူးအဲ့ဒါအားလုံးပတ်လဲရိုက်ပြီးကမ္ဘာကြီးဒီ financial crisis ဆိုတာဒါကိုပြောတာဒါဒိုမီနိုဝဲဒါဒိုမီနို effect တကူပဲဥတရုတ်ပြည်ကဒီပန်ကြီးပြုံလဲတာဒိုမီနို effect ပဲကမ္ဘာကြီးဒီ globalization ဖြစ်နေတဲ့အတွက်ကမ္ဘာကြီးဒီစီးပွားရေးဖွင့်ထားတဲ့အတွက်အဲ့ဒီတွေအခုအဲ့ဒါကိုသူကထောက်ပြတာ other lander have a low confidence assassin allora community hmm. struggle to borrow judo the ban ban ne saw community ja person ching ching ha ra khat twa me pii do eh da twa ba pime other lander ta chat person chi the lu le ya le acquisition ne ya le having low confidence assassin it's nejima yogi ja ja twa ra if the curdicor or gover invement may begin concern with the economy during such a large economy power house ngelo el a twa a twa yu le sani sani ta khu lo ပြူလဲသွားပြီဆိုရင် global investor ကဘာလုံးဆိုင်ရာ gini မြှုံနံတဲ့လူတွေက may be can concern သူတို့ဥပ္ပိဆုံးရင်လာကြမယ် with the economic situation such a large economy powerhouse တလောက်ကြီးများတဲ့ ccy powerhouse တစ်ခုလုံး need hammer ဒီဥက္ကေငယ်ကိုဆိုလိုချင်တာစိတ်ပူလာကြမယ်တဲ့ they indi me question which other company may also fail to repeat debt payment on time if we other imagine on more developed country ထို့အရာကိုပါဆက်ကြည့်လို့တခြားကုမ္ပဏီတွေလည်းအဲ့လိုမျိုးအကျွေးတွေကိုပြန်ဆပ်နိုင်ဘူးနောက်ကြတာတွေဖြစ်လာမယ်အကျွေးမဆပ်နိုင်တော့ဘူးလားအဲ့ဒါအဲ့လိုမျိုးတွေဖြစ်လာမယ်ပြီးတော့တခြားကုမ္ပဏီတွေလည်းအဲ့ဒီစီးရင်ထဲမှာပါလာမလားအဲဆိုရင်ပြီးတော့တခြား develop country economic ဒီတိုးတက်တဲ့နိုင်ငံတခြားနိုင်ငံတွေမှာဒါမျိုးတွေဖြစ်လာမလားဆိုရယ်စိုးရိမ်ပူပန်မှုတွေဖြစ်လာမှာပြီတဲ့ Matthew back it from the economic intelligence unit economic intelligence နော် CBI စုံတော့ပေါ့ထောက်လိုင်းကြီး yeah do you never got ba biao le so ppc go biao de what happened from here is consequence not only to the chinese economy aku aku phit ni le pyatana ye naw so le pyatana ga tyok bi ye siwai ta khu long go be phikai da ma hou bu de no un le ta chinese where there are concern about liquidity pressure era a lo wa ba u sai di di tyok bi ye di ngwe da ne patat de ha ta khu long me su yin ni la ma hou bu spread in the property and interbank no er ye ngwe di siwai ye lou sai ဒီအတိအပိုင်းအလုတ်ဆိုင်လုတ်တဲ့လူတွောနေမှာမဟုတ်ဘူး internet bank market before global economy globe economy တစ်ခုလုံးကိုလေ globe economy တစ်ခုလုံးကိုလေကြီးကံမှာအပြည့်အရှင်းလေပါအဲ့တော့ဆိုလိုချင်တာကအခုတရုတ်ပြည်ရဲ့ဒီစီဘာိုက်တိခိုင်ငွေကြေးတရုတ်ပြည်မှာရှိတဲ့ဘဏ်တွေဘယ်တိခိုင်မှာမဟုတ်ဘူး global ကမ္ဘာစီဘာိုက်ယူပါတိခိုင်နိုင်တယ်ဆိုပြီးတော့သောပြောဆိုသွားတာ solo dinaga u myanmar nay gan ma phit ni de pyatana be myanmar nay gan ma phit ni de pyatana ga ba le myanmar nay gan ma phit ni de pyatana ga a phi ya yoyu le ba yoji ja be aku ban ni ma aku tharou pyo pyo ni de shwi sakku thau yaung la da be ba pyu lo ya so ban ni ma pii du ri ya pasan ma at taw u pii du ri ya pasan a thau de chi da a lo ban ni ga customer ri ya win win ma chi ban ni blue le ban ma le blue la sa ri pei ja ma blue lo si bwa ye lou ja ma ဒီတော့ဗန်နီမှာပြည်သူတွေကပတ်စံလူချင်းနဲ့အတွဲပြည်သူတွေကနေပြီးတော့ပတ်စံကူလေသူတို့ကရှိတဲ့ရွှေကိုရောင်းမယ်ဆိုလေရှိတဲ့ကုဗံမှာရှိတဲ့အကောင့်နဲ့ရောင်းရင်လေသူတို့ပတ်စံအသိမရဘူးလေသူတို့ကပတ်စံအသိထက်လို့ခြင်းလားအခုရှိထားတဲ့ပြည်သူတွေအပ်ထားတဲ့ပတ်စံတွေအပြည့်သူတို့မှရှိတဲ့ပတ်စံကူလေအသိထက်လို့ခြင်းလားအပြည့်ကအရပါပဲသူတို့ရှိထားတဲ့ပတ်စံအသိကိုလေထက်လို့ခြင်းတာဖြစ်တဲ့အတွက်သူတို့ဒီစက်ကူကူစက်ကူကူရွှေဆိုပြီးထုတ်ရောင်းလားအတ္တိကပါလေပြည်သူတွေရဲ့ယုံကြည်ချက်ပဲ ज्य ジナကကမ္ဘာစည်းဝေးတစ်ခုလုံးအားလုံးဒီသူတွေရဲ့ယုံကြည်ချက်ပဲစည်းဝေး market တစ်ခုလုံးအုံလူကြီးလည်းယုံကြည်ချက်ပဲ trust ပဲနှုန်းတွေလည်းကောင်းပဲအစိုးရတစ်ခုရက်တီဖို့ဆိုတာလေပြည်သူရဲ့ယုံကြည်ချက်ပဲပြည်သူရဲ့ယုံကြည်ချက်ရက်တီသွားပြီးဆိုရင်ပြက်ပြားသွားပြီးဆိုရင်အဲ့ဒီအဲ့ဒီအစိုးရတစ်ခုဒီရေရှီရက်တီဖို့လုံးဝမဖြစ်နိုင်ဘူးဒါပေမဲ့အဲ့ဒီအဲ့ဒါကိုရေရှီရက်တီဖို့အတွက်အတင်းကျက်အသဏ္ဌာန်တည်နေအနာထောက်ယူပြီးလွတ်ယူလို့ရတယ်ဒါပေမဲ့အဲ့ဒီနိုင်ငံကြီးဘယ်တော့မှ အဲ့တော့ဆိုလိုချင်တာကမပြောပါစေပြောပါစေဒါကသူ့မှာပြောခွင့်ရှိတယ်ပြောပါစေ။ဒါပြသနာမှမရှိဘူးပြောပါစေ။အပရင်မှဖြစ်နေသူပြောပါစေဒါသူလွတ်လပ်စွာပြောခွင့်ရှိတယ်။ဒါသူပြောတာလေဒါသူအကြံပေါ့။ပြောချင်တာကအဓိကကအဓိကကကျွန်တော်တို့ဆိုလိုချင်တာကရုံချစ်ချက်ပဲ။အဲ့ဒီရုံချစ်ချက်မှာစီဝါရေးလုပ်ငန်းမှာအဓိအဓိကပဲ။မြန်မာနိုင်ငံကကျုံပိုင်ရှင်ကြီးများနဲ့ဒီခရိုနီခရိုပြားများဟာ ပဒေါမပြည်သူကိုယုံကြည်ချက်ရှိစွာပေးပြီးတော့စီဝိုင်းလုခဲ့တာမဟုတ်ဘူးအချိုးမြက်တွေပါမစ်တွေ ਨੇ စီဝိုင်းရေးမှာကနော်တော့ကိုပီတေတာဆိုတော့ပြိုင်ဘက်တွေကိုအဒ်ဗာဆရီခေါ်တာမဟုတ်ပြိုင်ဘက်တွေကိုသူတို့ကဒီလလဆွာမြတ်တာဆိုာရှင်ပြိုင်ကွင်းပေးပြီးတော့စီဝိုင်းတိဆောက်တာမဟုတ်ဘူးအသာစီးရယူပြီးတိဆောက်တာပြောချင်တာကဒီပန်ကြီးတွေအားလုံးဒီသူတို့ရအကူမန့်ရှင်ကြီးများရလက်လက်ပါစီတွေနာမည်ခံပြီးတော့သူစီဝိုင်းလုံနေတာ ပြောချင်တာအ धिक အဓိကကြည်လိုက်အိဗန်းကြီးများကိုပိုင်ဆိုင်ထားတဲ့လူတွေအားလုံးဒီတကယ်ကျွမ်းကျင်ကြီးများ ਨੇ ကျွမ်းကျင်ကြီးများသာမန်မိမိများတွေကြီးပဲဆိုတဲ့ body အခွင့်အရေးတခုယာစီဝိုင်းစနစ်ထားလို့တာပြီးမှအဲ့ဒီစီဝိုင်းစနစ်ကနေမှကျွန်တော်တို့လိုတာမန်ပြည်သူပညာရှင်တွေများကိုခါယမ်းပြီတော့တို့ဟာစီဝိုင်းလောက်သွားတာပြောချင်တာကတို့ဒီပြည်သူတွေရဲ့ယုံကြည်ချက်ကိုဘယ်တော့မှထင်မစင်စားဘူးပြည်သူတွေအ धिक သည် သူတို့ဒီဘိုင်လုပ်ငန်းတခုလုံးလုလာတဲ့နေမှာသူတို့အာတာမှုမရှိတော့ဘူးဆိုရင်သူတို့ဘန်စနစ်ကိုဖျက်သိမ်းဖို့လဲသူတို့ဝင်မလေးဘူးအရင်ငွေချေးစနစ်ကိုဖျက်သိမ်းဖို့လဲဝင်မလေးဘူးဒါသည်မြန်မာနိုင်ငံမှာတောက်လျှောက်ဖြစ်ခဲ့တဲ့ကိစ္စငွေချေးတွေဖျက်သိမ်းခဲ့တာနှစ်ချိန်ဖြစ်လာတယ်ဘန်စနစ်တွေပြူလဲသွားတာပြောချင်နေတာဒီမေဖလာဝါဘန်တို့ကိစ္စသူတို့ဒီပြည်သူရဲ့ပတ်စံကိုဂယူကမဆိုင်တာအဲ့တော့သူတို့ဒီဒါတွေကိုလုတာကိုကြည့်ခြင်းအဖြစ်အကြီးအကျယ်ရှင်းလေးပါဘာကိုဘာကိုဆိုလိုချင်လဲဆိုတော့ ကျွန်တော်တို့ယုံကြည်ချက်တကယ်ကြံ့စင်သွားပြီဆိုရင်ဒီနိုင်ငံရဲ့စီမွားကြီးဒီဘယ်လိုမှပြန်လဲတိဆောက်ယူလို့မရဘူးဆိုလိုချင်တာကဥတရုတ်နိုင်ငံကဒါသူ့အနေထားနေတာကဘာအနေနဲ့ကြီးပီပြောပြတာဒါပေမဲ့တရုတ်စိုးရွားကပါဝင်ဆက်စွက်မှုတွေဗားကြီးအများကြီးလုပ်မှာဒါကတကင်တာကျွန်တော်ပြောချင်တာကဒါပေမဲ့မြန်မာနိုင်ငံအနေထားကတရုတ်စိုးရွားလို့ပါဝင်ဝင်ရောက်ဆက်ဖက်ကုနေတဲ့အနေထားလည်းမရှိဘူးအဲ့ဒီတော့တို့တို့ဘာဆက်လုံးမလဲတို့တို့ဒီပြည်သူကနေမျိုးစုံနဲ့လိန်လေပြီးတော့ စီဝါအကြံဉာဏ်တွေထုတ်မှာ FC ကိစ္စနေ့တိုင်းနေ့တိုင်းလည်းမြန်မာနိုင်ငံမှာငွေကြေးအငွေအရန်တွေဖြစ်တဲ့အခါမှာပြည်သူတွေမှာပြည်သူတွေလက်ထဲမှာရှိတဲ့ဒေါ်လာတွေကိုအလုံးကိုသူတို့ကလေယူလိုက်ပြီးတော့ပြည်သူတွေကိုဆက်ကူပေးထားတယ်ဆင်နေအခုလဲပြည်သူတွေလက်ထဲမှာရှိတဲ့ပတ်စံတွေအလုံးကိုသူတို့ဒီဆက်ကူနဲ့ပေးပြီးတော့အဲဆက်ကူကိုအယောင်းဝင်လောက်ခိုင်းမှာပြောချင်တာကအတိအကျသိရမဟုတ်ဘူးပြည်သူတွေလက်ထဲမှာရှိတဲ့ပတ်စံကိုလိုချင်တာအခုဒီ ဒီရှုံးရေးစကူကိုရောင်းရတဲ့အဓိကရည်ရွယ်ချက်ဟာွှေမဟုတ်ဘူးစည်းဝေးတိုင်းပွဲလုပ်ရမှာဘီဒူတွေမှာရှိတဲ့ပတ်စံတွေကိုယူပြီးတော့ဘီဒူတွေကိုပတ်စံအစားတိုကင်ထုတ်ပေးတာဘမလိုဘလိုဘမလိုရိုးရိုးလေးမြင်အောင်ပြောရင်မိုနိုပိုလီဆော့ရတဲ့အတူတူပဲမိုနိုပိုလီဆော့တဲ့အချိန်မှာဒါအားလုံးဆော့ပူးလိုက်နေမိုနိုပိုလီဆော့ရတဲ့ဆိုတာကျွန်တော်တို့အိမ်မှာပတ်စံအတူတွေနဲ့လေရောင်းမင်းကတထောင်ယူငါးတထောင်ယူယောက်ကျွန်တော်တောင်းကြီးဝင်မယ်ကလောဝင်မယ်အဲ့တပိုးပဲဘီဒူတွေမှာရှိတဲ့ပတ်စံတွေအားလုံးကို သူဟာစက်ကူအတုနဲ့ပြေးလိုက်တာရောမျိုးစက်ကူနဲ့မျိုးအဲ့ဒါရောင်းဝယ်လောက်ကြတချို့ယုံကြည်တဲ့လူညာအဲ့စက်ကူတွေရောင်းဝယ်လို့မြင်ဒါပေမဲ့တကယ်ပတ်စပ်အစ်စ်တွေအာလုံကိုသူကအထွေးထဲလိုက်တာအဲ့ဒီပတ်စပ်အစ်စ်တွေ ਨੇ သူတို့တွားခြင်းနဲ့ကျွန်ပိုင်ရှီကြီးမှာသတ်ဆိုးရှီမဲ့စီပွားရေးတွေခရိုနီတွေစီပွားရေးတွေတို့ရာမပြောခြင်းတာကသူတို့တီဆောက်ထားတဲ့1988နဲ့မတူတဲ့အခင်းချင်း1988မှာဗန်နေလည်းမရှိဘူးစီပွားရေးတွေလည်းမရှိဘူးနိုင်ငံခြားနဲ့ယင်းနှုံးနယ်မှုတွေလည်းမရှိဘူးဒါပေမဲ့အခုအခင်းချင်းဒီ ဗန်န yeah. <re> ီလက်ရှိနေပြီစီးပွားရေးလုပ်ငန်းတွေလည်းရှိပြီနိုင်ငံခြားနဲ့ရင်းနှီးမြှုပ်နှံမှုရှိသေးစွာပြည်တွင်းမှာငွေကြေးလေပတ်မှုလိုအပ်တယ်ငွေကြေးလေပတ်မှုဒီဗန်နီစီးပွားရေးလုပ်ဖို့အတွက်အဲ့ဒီငွေကြေးလေပတ်မှုကပြည်သူတွေကယုံကြည်ချက်မရှိတော့ဘူးဆိုတာမှာမှာပြည်သူများမှာအထွဋ်အမြတ်ရှိပြီးသားညီမပြည်သူများအထွဋ်အမြတ်ကလည်းအဲ့ဒီခရိုနီတွေအဲ့ဒီဂျွန်မိုင်ရှင်ကြီးတွေလောက်ခဲ့တယ်မှာမှာပြည်သူတွေကဘဏ်ကိုမယုံဘူးကျွန်တော်တို့ခင်ဗျားဆိုဘာသူမှဘဏ်အောင်ပတ်ဆောင်အောင်မအဘူးအခုမှတို့ဒီ credit card တွေနဲ့ဒီငွေပေး card တွေနဲ့အခုလိုအဲ့ဒီကမ္ဘောဇပေးတွေလောက်လာတော့ပြည်သူတွေကဘဏ်ကိုနည်းနည်းယုံစယုံလာတာ တော်တော်နိုင်ငံသားလာတဲ့လူတွေအဲ့ဒီဗမာငွေနဲ့ယူလာပြီးတော့ဒီနိုင်ငံမှာဒီတို့ထုတ်ပေးတဲ့ visa card တွေနဲ့ motorza visa card ပြောက်သွားလို့အဲ့ဒီ visa card ကိုလှမ်းပိတ်ရင်တော့သူတို့ဝန်ဆောင်မှုတွေမပေးနိုင်သေးဘူးလူတွေအများကြီးဆုံးရှုံးတာတွေဖြစ်တာပြီတာအဲ့ဒီအချိန်မှာပြည်သူတွေကအခုလိုအနေထားမှာအယုံကြည်ပြတ်သွားတော့ပြည်သူတွေပတ်စံတွေအလုံးပြည်သူလက်ထဲမှာရှိတာတော့သူတို့မလုပ်ခြင်းဘူးသူတို့ဒီပတ်စံကသူတို့လက်ထဲမှာမရှိခြင်းလားဒီနိုင်ငံနေတိုင်းမှာပြည်သူတွေလက်ထဲမှာဦးကျွန်တော်တို့အစားတာယာဒီမိုစီနိုင်ငံမှာဘေးဘေးအိမ်မာမှဒေါ်လာတောင်းနေကြည့်ပြီးဘယ်သူမှမထားတာဘူး ဒီနိုင်ငံမှာယူနေတဲ့လူပဲအိမ်မှာပတ်စံဒေါ်လာတောင်းနေကြပါတယ်။ရုံကြည်မှုစနစ်ရှိတယ်အာမခံချည်ရှိတယ်။တန်းနိုင်ငံလောကပတ်စံတွေကျွန်တော်တို့ရောဝန်ဟန်းလဆာတွေရာဆစ်ပြမြလူရဲ့ပတ်စံတွေအားလုံးဗန်းမှာပဲရှိနေလာအစိုးရပဲအကုန်ထိချုပ်တာတော့ကျွန်တော်တို့ကိုခရက်ဒစ်ကတ်ပြားတွေပေးတာလာကျွန်တော်တို့ဒီပလတ်စတစ်ကတ်ပြားတွေနဲ့လှုပ်လှုပ်နေလာကျွန်တော်တို့ဒီပလတ်စတစ်ကတ်ပြားတွေနဲ့အခုဒီဖုန်းမှာဒီတတ်တတ်တတ်နေသွားနေလာငွေဆိုတာမြင်အောင်မမြင်ရတော့ဘူးဒါတောင်းရှီယိုယူဝါဒါရှိတဲ့လူတွေတချို့တော့လူတွေရောပတ်စံကုန်သုံးပြီးဈေးဝယ်နေကြသည်။ဒါပေမဲ့အများစုဒီပတ်စံ ပတ်စံဒီဒါကြောင့်လမ်းပေါ်မှာကျွန်တော်တို့လမ်းသွားရင်းနဲ့မှရဲကတားလို့ကျွန်တော်လက်ထဲမှာဒေါ်လာပေါင်တောင်းနဲ့ချီတွင်းရဲကပစံမေးတယ်ဒီပစံပေးရရလေဟောတော့ယူတယောက်ဒီအဲ့လိုအမြောက်များပစံလက်ထဲမှာကင်ထားတော့ဆိုတော့မကြည့်တော့ဘူးဒါဒီတန်တိရဖြစ်เสียရပဲဒီလူဒီမဟုတ်တာလောက်တာလားအခုပဲသူအယောင်းဝဲလောက်လာတာလားဘေးယောင်းတာလားဒါမျိုးတွေစဉ်းစားစရာကြီးရှိတာလားအဲ့တော့အဲ့ဒီပုံစံမျိုးကိုသူတော့ယူလာပြည်သူတွေလက်ထဲမှာဆိုတာအဲ့ဒီစက္ကူစုပ်တော့ပဲတန်မိုးရှိတယ်အဲ့ဒီရွှေစက္ကူလေးကိုပေးပြီးတော့အယောင်းဝဲလောက်တိုင်းပြည်သူတွေပစံတွေကိုသူတော့ဆွဲသိမ်းနေတာ ဘာလို့တို့စီဝိုင်းလောက်နေတာငွေလိုကြပါတော့အဲ့ဒီလိုအရက်ဒီဒီမနီရှော့တိစကောရဘောအဲ့ဒီမနီရှော့တိစကောထ ्रू ဒီရိုက်ထွေးလည်းမဖြစ်နိုင်ဘူးဘယ်လိုမှမဖြစ်နိုင်တဲ့ကိစ္စဒါတော့များတဲ့ပုစံကိုတို့ရိုက်ထုတ်လို့ကိုမဖြစ်နိုင်ဘူးအဲ့ဒီခါကျတော့ဒီနည်းနဲ့တို့သွားတာပြောချင်တာကအခုလဲဒီတရုတ်နိုင်ငံရဲ့ဒါဒါတရုတ်အစိုးရရဲ့ဒါပေါ်လစ်စီတွေပေါ့အဲ့ဒီတရုတ်နိုင်ငံရဲ့ဒီပေါ်လစ်စီတစ်ခုအနေနဲ့ဒီပိုင်းကြီးတစ်ခုဒီပြိုလဲခဲ့ပြီးရှိတော့ကဘာလုံးကိုရိုက်ခတ်မှာဆိုတာကိုဆိုလိုချင်တာ ကဲတော့ globe financial research and look what I was see 바이 packet ဒီနှောင်းရှေ့အတိုင်းဖြစ်နိုင်တယ်ဆိုတော့တသက်တခုကိုကျွန်တော်ဆောင်းပါးတစ်ခုနေဖတ်ပြလာ။နောက်တစ်ခုက adversary နဲ့ပတ်သက်တာ။ဒါအားလည်းကျွန်တော်အကြမ်းဖျင်းပြောထားပြီသားပါ။တရုတ်နိုင်ငံကဒါဒါ barely meme မှာပါတာ။ China tests a second hypersonic orbital nuke ဒီရုပ်နိုင်ငံကဒီတရုတ်နိုင်ငံကဒီ second hypersonic orbital tech orbitesura ကဘာပလန်เนาะကဘာပလန်နေရာนี่ปิดလိုက်တယ်ดုံจีအဲ့ဒါကိုဒုတိယချက်ချိန် test လုပ်တယ်ဆိုပြီးတော့စောင့်ပါပါအဲ့ဒီစောင့်ပါးကလည်း daily news မှာပါပါတယ် reveal ပေါ့เนาะဒါ ruby ဆိုတာဒီဒီထုတ်ပြန်လိုက်တာပုံကြွယ်တဲ့အရာကိုထုတ်ဆိုလိုက်ပြောဆိုလိုက်တာ China has tested two hypersonic orbital nukes

အဲ့ဒီနီဒီညာကအမေရိကန်မှာလည်းမရှိသေးဘူးသူတို့လှုပ်ဖို့ကြိုးစားနေတယ်ရုရှားမှာလည်းမရှိသေးဘူးဒါပေမဲ့တရုတ်ကလည်းအဲ့ဒါကိုညင်းတော့ညင်းနေတယ်အဲ့ဒါကိုသူကဆောင်းမားရေးထားတာပါအဲ့ဒီဆောင်းမားကခရစ်ဘလက်ဆန့်မေအွန်လိုင်းကရေးတာပါ27ရက်အောက်တိုဘာ2021ညနေ3နာရီအချိန်မှာရေးတာပါချိုင်းနာကဝေဘီကာဒူဒူတက်စ်ကိုကဲရီအောက်လုတ်တယ်အဲ့ဒီနျူကလ িয়ার ကေပဘယ်ဟိုက်ပါဆောင်းနစ်မစ်စိုင်းလို့ခေါ်တယ် High pass on it now. Tongji. First test, took place In on July 27. July 27, I'm Second test, guys, August 1st. I'm allowed to arrive. The intelligence, Tongji, Scientists, scientists are still trying to work out exactly what the weapon is capable of and say it's appearing to find the law of this. Agud, sa dalay mo law of of it of physics, physics uba, tiyamushi a physics ya the body art is allergy technology that us has develop. အဲ့ဒီအဲ့ဒီတကယ်လို့ခြိုင်းလာတာအဲ့ဒီ test ကိုတကယ်ရသွားတယ်ဆိုရင်အဲ့ဒီနီးပညာကအမေရိကန်မှတော့မရှိသေးဘူး။ပြောစင်တာကပတ်ပတ်ပလန်လေးကိုပြည့်ထဲတာ။အရင်တော့အကြတော့သူကအမေရိကန်တို့ရုရှားတို့မှရှိတာကဂျူဒူပေါ်အမိုးပေါ်ဖြစ်တင်လိုက်တာ။ဂျူဒူကနေပြီးတော့ဒီကဘာလုတ်ကိုလိုချင်တဲ့နေရာကို target တွေကိုပြစ်ချလာ။အခုကကြတော့ చైనా ဥသုံးလိုက်တာဟာကဒီကဘာကြီးရဲ့ low ပေါ် အဘိဓိလေအနေမှာရှိတဲ့ကဘာပတ်လန်တဲ့ကိုအဲ့ဒီဒုံးကျူပြတ်ထဲလဲလာပြောချင်တာကအဲ့ဒုံးကြီးဒီအ धिक တူပြတ်တာကအမေရိကန်ရဲ့ဒီရေဒါစနစ်ကိုကျော်လွန်ခြေလို့ယာမေကာရေဒါစနစ်သူ့ကိုဖမ်းလို့မမိအောင်သူလှုပ်တာရေးအဲ့ဒီဒုံးကြီးဒီဘယ်လိုပြတ်လာတာဖြစ်တာမှမသိတဲ့အတွက်ပြစ်ချဖို့လဲအလုံးလုံးမတက်ခဲ့တယ်ပြောချင်ဒီအဲ့ဒီဒုံးကြီးပြတ်လိုက်ပြီးဆိုကိုယ်နိုင်ငံရောက်တဲ့ဒီကိုယ်ငြင်းခံတော့ပဲခံရပြီကာွယ်လို့မရတဲ့စနစ်အဲ့လာကိုစလို့နေတာ Beijing has acknowledged one of the tests. Beijing has a test Google to Google or Lakhanne. ဒါပေမဲ့သူတို့ကအဲ့ဒါကိုငြင်းနေ။အဲ့ဒါ peaceful ကိုငြင်းချင်သေးတဲ့ civilian spacecraft ငြင်းရင်းအဲ့အတွက်တာအာဂါဒာယင်း pilot တယ်ဆိုပြီးတော့ပဲ Beijing ကပြောဆိုတယ်တဲ့။ China carried out a second test. What is a believe a hypersonic orbital missile capability of Gary a nuclear warhead earlier this year. Intelligence has clearly nuclear test ပူပါတဲ့ကနတော်ကဒီဒီဒီကပတ် hypersonic လို့ခေါ်တယ်။ Hypersonic ဒီ missile test ကို Thailand က Santa like so not the, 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 the new test is believed to have taken place on August, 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 August. In a similar hypersonic light vehicle to one launch into space on board Long March Rocket Bed in July, July, Malay, and May. Beijing has acknowledged Bijan or country go the map one of the test the test of Nakude at go the map blue claiming it launch a peaceful ada ngian yi twae lou da lo byo da space craft ngian yi you call it agatha di sat dae so byo but analysis, analysis dia you ji da ga to the crowd guy actually tip if the nuclear war which will be able to even missile defense misain defense bon no mi dongji ka kwe ye sane ko jor hlwa nai de thong lan lo ma ya nai de ha ko lou twar de lo du ya yong ji ni ja bi de even government scientists are struggling to work out exactly whether new air new craft capable of once so telling the financial data it is appear to defy the law of physics and is i like i need that you have a a lo aso ya de ma shi de taipae pinya shin de a lung ga u ba အဲ့ဒီအင်ထရူချိုင်းနာလို့လည်းနီးပညာဘာလဲဆိုပြီးတော့သူတို့တောင်ပြန်လဲလည်လာနေရပြီးတော့သူတို့ဒီအဲ့ဒါကိုဘာပြောလဲဆိုတော့ define the law the law of physics physics ရတဲ့ဝတရားများကိုတော့ငါတို့ကဒီဒီဒိဗ်ရဖွဲ့စုအောင်လို့ဖြစ်နေပြီးတော့အဲ့ဒီနီးပညာကအမေရိကန်မှာတော့မရှိတိဘူး the white house refused to command the အင်ဗီလောကအဲ့ဒါကို command ပေးဖို့เนาะအမှတ်ချက်ပေးဖို့ညင်းဆိုရဲ white the us department of defense အမေရိကန်ကဝန်ကြီးဌာနကလေ ကတော့ကင်းဆိုတယ် confirm or deny that there is not any sobane sony weapon test အဲ့ဒီကတော့အသာနဲ့မြန်နေအဲ့ဒီလက်နဲ့စမ်းသပ်မှုကိုတရုတ်ပြည်ကလုတ်တယ်ဆိုတာကိုလုတ်တယ်လို့လည်း तू မပြောဘူးမလုတ်ဘူးလို့လည်း तू မပြောဘူးတဲ့အမေကကောင်းပြီးမှထားတာက Intelligence so say Beijing has tested two nuclear capable of hypersonic vehicles that flew around the planet in low art, low alt orbit. Kabaji, and name she de Kabapa land here go pitera before coming down. It confirmed erada to get picked. Beijin deni is Beijing and saying it actually tested a civilian spectrum, then it marks a major jump to the country nuclear problem. Take it out, I'm test that'll me. ยูบีย่าโรยีนโซนี่แหละตะเกราเทสลึกได้ส่วนเนาะไอ้นี่ใต้ปีเนี่ยตะยုတ်နိုင်ငံရဲ့နျူကလ িয়ার ပရိုဂရမ်เนี่ยပတ်သက်ပြီးအစင်တစ်ခုကိုယောက်သွားပြီးတဲ့တို့ဒါ concept is nothing new တဲ့ဒါပေမဲ့ไอ้นี่အခုသူတို့လုပ်တဲ့ဒီအထွေးခေါ်ဗောဒီនិပညာရောအသိစမ်းတော့မဟုတ်ဘူးအဲ့ဒါကိုရုရှားเนี่ยဒီအမ်ဒီအမေရိကန်ကတည်းကလုတ်ထားပြီးသားတာက169年ရုရှားမှာဒီនិပညာရှိတယ် တို့ဂျင်နာကအမေရိကန်နဲ့ရုရှားမှာဒီနည်းပညာရှိပြီသားသူတို့ဒီအရာကိုဆက်မလုပ်တော့တာသူတို့ဒီကဘာကြီးဒီနျူကလီးယားပြိုင်ဆိုင်မှုနေတဲ့ကဒီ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 စာချုပ်တွေချုပ်ပြီးတော့ထိန်းချုပ်ထားတာဆက်မလုပ်တာ1960ခုနှစ်ကရရှားမှာရှိပြီသားဒီနည်းပညာဒါပေမဲ့တရုတ်ကအဲ့ဒီနည်းပညာကိုလိုက်ယူလာတာဦးရောက်လာပြီပြောကျင်နာကအမေရိကန်ရုရှားကိုရှင်ပြိုင်နိုင်တဲ့အဆင့်ကိုတရုတ်ကရောက်လာပြီအဲ့မှာတရုတ်ကဘာပြောလဲဆိုတာကိုကျွန်တော်ကပြောကျင်လို့ဒီဆောင်ပါအောင်ဖတ်ပြမှာပါ the idea behind chernobyl actually came from the soviet who developed it during the cold aku tyeu lou lai de aku ti twen lai de di san tat mu ga edi idea ga russia ga la la de edi c a kala ma daw ga russia ga ti twen la de ni pinya be de cold fractional orbital bombarder system edi edi sene ga are fractional orbital bombarder system ga ba pat len ga ni bi lo taw pyu de ni sene edi ga fo bs lo ko de edi sene be de it is a nigga russia and ibenya see ee kala long the 1969 90 80 they are russia ma chi bi da ain' ni pinya woodie or ya wa la şey uh uh e it was designed to invite powerful us radars arrive any sniga american ye deket in a kaung de the radar defense system kawe ye snigo jaw lwa bu twe ti chwen na da ha le misile defense system go dus is a work about either the laws i as is ICBM very long range means like that can be uh, be tipped a nuclear warhead truck in that into space then fire at the white at the kam dot in the whole of blowing then up before the hit the target. အ so, ဲ့ဒိစနေကဘာလဲဆိုတော့အလွန်အလွန်ရှည်တဲ့အဒီ long range ပေါ့နော်ဒီ mind အရှိကြီးပြစ်လိုက်ရတဲ့ nuclear ထိပ်ပုတက်ထားတဲ့အဲ့ဒီအဲ့ဒီဒုံးကြီးကိုသူအဲ့ဒီအဒီ space ထဲကိုအာကတဲကိုပြစ်လွှတ်လိုက်တယ်ပြီးတော့အဲ့ဒီကနေပြီးတော့ तू ကအဲ့ဒီကနေပြီးတော့အာကတအနေပြန်ပစ်ချမယ်ပြစ်ချပြီးတော့ သူတွားကျင်နေတာဂက်ကိုမရောက်ခင်မှာအဲဒီကောက်ပောက်ပြီးတော့တာဂက်ကိုသတ်ထိမှာအဲဒီစနစ်ကရုရှားနီးပညာပါတယ်အဲဒီစနစ်ကို ICBM လို့ခေါ်ပါတယ်တဲ့ This observable because ICBM and they all have follow a predictable trajectory that rise high above the horizon ဒါမြန်အဲဒီအဲဒီစနစ်ကလည်းဒီဟိုရီဇွန်အမြင်မှာရှိတဲ့တော့ဒါတွေကိုခန့်မှန်းလို့ရနေတယ်တဲ့ making them relatively easy to spot အဲ့ဒါလွယ်လွယ်ကူကူနဲ့ဘယ်နေရာလာတယ်သတိနိုင်နေတယ် allowing defense crew to calculate where they are aimed to they and shot off the sky ဒါကြောင့် ဒီဒီဒါဖ uh န်ဆန်ကလွယ်အဲ့ဒီစနစ်ကိုပြုံးပြလိုက်ရတယ်ဆိုရင်သူတို့ကိုလွယ်လွယ်ကိုကူ trace လောက်လို့ရတာပေါ့ track လောက်လို့ရတယ်ဘယ်အဲ့နေလားလဲဆိုတော့သူတို့ကလောက်လို့ရပြီဒါကိုသူတို့ပြန်တိတ်ချလို့ရနိုင်တဲ့စနေတယ်ဒါမဲ့တိရုပ်ကအဲ့ဒါနဲ့နည်းနည်းတာသွားတယ်ဒါကိုသူကစုံလို့ခြင်းဒါ SBS it like is the designed to negate these defenses by firing wildly along the mass flat data trajectory thus is the art gravity เนาะဒီဒီကဘာကဘာဆွဲရတဲ့ပတ်သက်ပြီးဒါသူတို့လုံးတဲ့နီးပညာတွေပေါ့

and it is using orbit uh, orbit to carry the warhead make the range potentially unlimited and mean in they can fire at target for any direction er the target ka thu cai de direction ani cai de lo pye lo ya de this have to a radar system which are generally pointed as fixed spot in the sky through a direction myo saw ani pye lo ya de ka jar radar system ga thu direction direction to khu ku be thu phan mi lo di di thau lan lo ya da pye de da jaw radar system ni ko thu ja lo wa nai la And America case or over not to Soviet Russia has FOBs system comprising is a P-18R360 missile, which were at different 1969 and 1983. It is Senega. Soviet Russia ma tago a chasa Korea ni tago a chasa doni di chida China bida. Duro ma nuclear pi in sajuriya American na dawo to bido elau pi ta in hara. It is it is ni tinjawudi yawa ya tola na na when it's got the program it's respond to change in american military defense system so american military defense system go but aku so yin no da cin sa sia phet la bi de china now apiatu parsuya technology and new wing coupling with new hypersonic glide vehicle to get er china ga ai di kna do wa russia chi le ni pinyan ne po ta de ni pinyan a tik ko ya baw bi su de tabor ko byo chin na era ga hypersonic glide vehicle hypersonic a tan ne mien ne ha ni thain chang bi do di kna do wa nuclear tagvu ပါတယ်ခဏဒီဒုံးကြီးကလိုချင်တဲ့ target ကိုကဘာပတ်လန်တဲအားနည်းပြစ်ပြီးတော့ကဘာမှာရှိတဲ့မြေတိပါကဲကိုမျိ ए, ုးဆိုပြစ်ချလုရတယ်အဲ့ဒီကပျက်တက်လာပြီးဆိုရင်ခဏတုန်းကဒီအမေရိကန် radar စစ်ဆန်းကအနေဘာဒီကောင်ကိုဖမ်းယူရအရင်ခက်တယ်ဘဲကနေလာနေခက်ခက်ခက်တဲ့ဖြစ်တဲ့အတွက်သူဒီဘာမှလုပ်လို့မရပဲသူပြစ်လိုက်ပြီးကိုကငုတ်တုတ်ခိုင်းရမှအနေဒါအမတ်ပြောကဘာပြောလဲ HGV it is do to make the wah easier to maneuver wider in orbit ero edy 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 kaun ji ya di ga ba pat lai ne o yau ni tu kai twai ya da ayan lo thein jaung wa da ayan loe de incre is extrazy tu tit cha mu ko le pe de that's why it have a son name tu ye name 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 apin it is actually travel much slower than isbian wah dabime de te kae dan te you the russia ye phe na ni pinyan ne do tu po bi do twa de nung wa ni ba de ว่าดุสไฮบาส้อนนี่ล่ะปี้ถ่าดาแมเมรัสเซียเยอึกษาเนี่ยดีดุจีเนี่ยเนาะตัวตี้เดเต้ซันตะโจว่าပြောတော့3800ไมบါ आवर คอมแพร์2 3800ไมบါ आवर ตัวเดดาแม้เอราဟูดาวနှိုင်းရှင်ไลမယ်ဆို10500ไมบါ आवर ပလပ်ဖော်ထရက်ဒီရှင်းနယ်နျူကလီယားဟက်တက်เก็ทဒီအမေရိကန်ရာရာမှာရှိတဲ့ဟာက10500ไมบါ आवर တနင်ယူ10500ไมบါပလပ်เนี่ยတွိုင်းနိုင်နေရဲ့အဲ့ဒါနဲ့စရင်တော့ mebody russia and usa are both developing hgvp for them allora ja ekna do a sani ko russia ne di di american do wa di total on lou nei da do chosa nei de do neither has put them to use in the same way as bgj ka ba ekna nang yan long wa aku bgj lou thar lo myo do ka ma do ma san ya de u do e ni ma ni pinya chi de da me aku tiyok bi ya lou lai thar lo di gaba pat lai de ya e lo pye lai me ni pinya myo do ka ma ma san ya de moscow has one one debt Moscow-made cruise ship can be fitted to the latest Satan II ICBM. while the U.S. is working on that can be launched from B-22 bomber to do recent tests on Cessna HF. The Russian-made cruise ship, I mean, we saw that. American-made cruise ship, it's a B-52 bomber. They loaded. I mean, every load, every Sunday morning, my own name is Peter Vule. The news, the uh, newspaper, and. Uh, Report that the the first uh, test took place in uh twenty seven. Oh Nasakoni, Mapama test laude, to the test gwara August twenty-three, my lode. After the second test was this closed, to the test lobby at J Maare. Who's who's the gene? the editor of the state on glovetime newspaper glovetime news သရုပ်ပြရဲ့ glovetime newspaper ရဲ့ editor who see shin က봐ရေးထားလဲဆိုတော့ US need to be russian ya uh, american group russian နဲ့ဘောနော်သဘောပါလို့အပ်ပြီး accept that idea of mutually assured destruction နာနဲ့ငံလို့အပြန်လဲဖြည့်စီနိုင်တယ်ဆိုတာကိုလက်ခံရအောင်လေ မင်းတို့ဒီဘက်တစ်ဖက်ကအမေရိကန်ကပဲငါတို့ရုရှားနိုင်ငံကြီးကိုအမောသြယုံနိုင်ငံကြီးကိုပြစ်ပြီးတော့ပြစ်ချလိုက်လို့ရတယ်မင်းတို့ကပဲအားတာတယ်လို့မလားမပြောနေမင်းတို့လည်းငါတို့ပြန်ပြစ်နိုင်ပြီဒါကြောင့် mutual respect နှစ်ဖက်အပြန်အလှန်လေးစားဖို့လိုအားလာပြီ။ The US must abandon that crazy idea. အမေရိကန်ကတဲ့သူရဲ့ crazy ယူသွနေတဲ့ idea တဲ့အတွေးခေါ်တွေကို abandon ဆွလွတ်လိုက်တော့တဲ့. that it can strike China and Russia ဒီ online ရုရှားကိုသူကတိုက်ခိုက်နေတယ်ဆိုတော့အယူယူသွတဲ့အပီခေါ်တေကိုဆုံးနှုတ်လိုက်တော့တဲ့ but they can't strike it သူတို့ငါတို့မတိုက်နိုင်တော့ဘူး။အဲ့ဒီအဲ့ဒီကနေတော့ ਆ ဒီ editor ကသူ့ရဲ့ Twitter မှာတက်ပြီးရေးခဲ့တယ်။ However he stopped shot off confirming the test they game plays the extreme speculation ။ဒါပေမဲ့သူ test လောက်တာဘူးတော့သူကဟုတ်တယ်လို့ဆိုဘုံမခံဘူးတဲ့။ A follower editor uh, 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 so stopped a shot off confirming the test. ဒါမဲ့ test လောက်တာကိုတော့သူတို့ကဒီ test လောက်တာကိုတော့ဒီသူတို့ကနည်းဆိုရယ် that is true that the development of hypersonic missile would have contained the US strategy arrogant over China ဒါမဲ့အဲ့ဒီ test ကတော့ रे ဘာကိုကုညီစေလဲဆိုရင်အမေရိကန်နိုင်ငံရဲ့ဒီမဟာဗျူဟာရနော်ဟုတ်ပါတယ်လိုင်းကြာသွားတာပါစကနေတစ်ချက်ကြာသွားတာအမေရိကန်နိုင်ငံရဲ့မဟာဗျူဟာရ ဒီတရုတ်နိုင်ငံမှာ arrogant ဆိုတာကယาลူနေတာကိုတော့ဖိနှောက်ပြီးသားဖြစ်သွားတယ်တဲ့ and further exclude the possibility that US black may China by nuclear weapon နောက်တစ်ခုကလေ American နိုင်ငံက nuclear လက်နက်နဲ့ American နိုင်ငံက nuclear လက်နက်နဲ့တရုတ်နိုင်ငံကိုချင်းခြောက်နေတာကိုလေအားလုံးကကြောက်လှန့်နိုင်ပြီးတဲ့ပြောချင်တာက အမေရ uh ိကန်ကမင်းကလည်း net ရှိတဲ့အတွက်တရုတ်နိုင်ငံကိုချိနှောင်နေတယ်လို့တို့တို့ကယူဆတယ်။အဲ့ဒီအတွက်တရုတ်နိုင်ငံကိုချိနှောင်တယ်လားယူဆနေတာဖြစ်တဲ့အတွက်အမေရိကန်နဲ့စားတဲ့နှီးပညာနဲ့အခုအမေရိကန်တော်ထောက်လွန်လို့မရတဲ့ဟာကိုတို့သူဆက်သတ်လိုက်ဆိုပြီးတော့ကိုလိုအားလားဖြစ်မယ့်တကယ်လဲဖြစ်မယ့်ဖြစ်လိုက်တဲ့အတွက်အမေရိကန်ကမင်းတို့ငါတို့ဒန်းမှုစကားလားပြော။ဂျမားလို့ပြောရင်တော့မင်းတို့နိုင်ငံရဲ့ level ပြရောက်လာပြီဆိုတာကို Global တိုင်းကပြောဆိုလိုက်တာဟာတဲ့။ဒီဘက်ကလိင်တဲ့အဲ့ဒီ Global တိုင်းဒရင်းစာကဘာလို့ပြောလဲဆိုရင် US policy has been to develop nuclear weapon that we are liable to strike the other nation why they cannot strike it but call this a, an attainable mad idea America, nuclear, American ga duniya nuclear ni pinyar de u tisaw pi tacha naingal de u takkai pu de ameyan chei chaw pi gaba ji ko lu zawalou nida paw bya ehi de ehi esa ga baw lowa let makhan nai de yutot de idea be de and say washington must accept the reality washington ga let shi let vei phit ni da ko let khan ya me de In, in which all superpowers can strike on one another superpower တွေအလုံးကြီးတ ਿਆਂ တစ်ယောက်ပြန်လဲတိုက်ခိုက်နေတယ်ဆိုတာကို washington ကလက်ခံရမြင်တဲ့ describing it as a balance of nuclear terror အဲ့ဒါက nuclear လက်နက်တွေအပြန်အလှန်ဖြစ်နေတာကိုဒါအပြန်အလှန်အပြေးနေတာဗောနော်အဲ့ nuclear terror ဗော nuclear 炸ဖြစ်လာမယ်အကြမ်းဖက်မှုတွေကိုတစ်ဖက်တစ်ဖက် balancing in ga in ar ချိန်ခွင်ညီမျှအောင်လုပ်တယ်ဆိုတာကို တာဒီဒ no, nah ီယုန so ်င so ါဒ so ီဆန္ဒမ IR right, ှ Про ုနဲ့ပြလိုက်တယ်ဆိုပြီးတော့ဂလိုဘယ်တိုင်းငါကြည့်ပါလေအက်ဘဆလူးတလီတဲ့ထေကြတာဗောတဲ့စက်ကျူရတီဒက်စ်နော့အစ်ဇစ်အင်တူဒီဝေါဂျနိကပါကြီးမှလုံခြုံမှုဆိုတာမရှိပါဘူးဆိုပြီးတော့စောစောလုံးကဒီအက်ဒီတာဗောဒီဂလိုဘယ်တိုင်းသတင်းစာရဲ့အက်ဒီတာရေးတာပါလေဂျာမေ Chinese Foreign Minister တရိုင်းတရဲ့နိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးဌာနကတော့အခုထိဒီဒီ ซาดัสลีกูดีซาดัสไลเดซันดาเจติဟုတ်ပါတယ်ဆိုပြီးတော့အခုထိမပြောသေးပါဘူးတဲ့ several country နိုင်ငံတော်တော်များများ US and Russia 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 WBD they have as a glide vehicle to nine of the happen to the same as China နိုင်ငံတော်တော်များများကလည်းအဲ့ဒီကိစ္စတော့နီးပညာကိုသူတို့စူးစမ်းနေပြီဒါပေမဲ့တည်ုပ်လူသူတို့လက်တွေ့မစမ်းသပ်ရသေးဘူးတဲ့ China has shown of hypersonic glide vehicle So, HGV, look over there. Hyper sonic glide vehicle, before including one mounted to the nose of DF-17 nuke, which feature prominently in military parade in 2019. 2019, ma, Tonga, through the, the Tongaini, Kanda Kubo, not the CBA, Kanada Kuma, through Piake, the DF-17, and it's the same through Lodwares, Udaguro, through the Yare, it's it. And then, let's see, something similar was launched into space on board a rocket during its two-design, but Then that. Really, damn release in low at orbit like cycling the planet before being brought back to down and a epic target at all analysis ရဲ့ယုံကြည်ရတာကသူကဒီအာဂါတာကိုပိတ်ချလိုက်တယ်ပိတ်ချလိုက်ပြီးတော့အဲဒီအဲဒီဒုံးကျည်ကိုသူကကဘာပလန်တဲ့ကိုပြန်ဆွဲထည့်တယ်ပြန်ဆွဲတဲ့ကြီးမှာကဘာကြီးကိုပြန်အောက်ချအောင်ဆင်းအောင်လုပ်တယ်ပြီးမှအဲ့ဒါသူတာဂက်ကိုပြတ်လိုက်တယ်ဆိုပြီးယုံကြည်နေကြတယ်ဟဲ့ အဲ့ဒီရနိမာ China State Media outlet Global Times နေ Beijing mouthpiece အဲ့ China Daily Global Times တင်းစာဆိုတာဒီ Beijing အစိုးရရဲ့ပဇက်ပေါဝေပေါ့ said that this mean there is a key new member in China nuclear defense system adding that this is a new blow to the US mentality or strategy super super reality over China အဲ့ဒါကဘာလို့ပြောလဲဆိုရင် American yeah mentality စိတ်တည့်ရေးရရသူတို့ကမဟာဗျူဟာရတရုတ်နိုင်ငံကိုပိုတာအောင်လုပ်မယ်ဆိုတဲ့ကိစ္စကိုအမေတို့ချိုးဖျက်လိုက်တာပဲတဲ့ It just a latest move in global and race between Russia China အဲ့ဒါကတော့နောက်ဆုံးဒီ American ရယ် Russia တရုတ်ရယ်ပြိုင်ဆိုင်မှုပဲတဲ့ကျွန်တော်အဲ့ဒါကိုဒီလောက်နဲ့ပဲချပြလိုက်မယ်အဲ့တော့ဒါကကျွန်တော်လက်ထွေသင်ခန်းစာဒီမော်ဒီ data တစ်ခုကို ကျွန်တော်အချပြရတာဘယ်သူပြပြမြင်မှုပဲလေဒေဝနိုင်ငံဒီလိုအနေအထားမျိုးဖြစ်သွားအောင်ယခုလိုဖြစ်သွားအောင်ဒါတေယုံနိုင်ငံကိုလည်းကြည်ကျူအောင်ဒါအမှန်တရားပဲအမေရိကန်ရဲ့ဒါစိတ်အင်အားတာမူနဲ့ကမ္ဘာကြီးမှာသူကဦးဆောင်နေတာလည်းအမှန်တရားပဲဒါပေမဲ့သူကအမေရိကန်ကလူသားတွေအားလုံးကိုအခြေခံတဲ့ပြည်သူတွေအုတ်ချုပ်တဲ့အရှိုးရဖြစ်တဲ့အတွက်ပြည်သူတွေအဲ့ဒီအရှိုးရတွေကိုပြည်သူတွေကထိန်ချောင်းလို့ရတယ်ပြည်သူတွေအားလုံးကို따ရအောင်သွားတဲ့ဆက်နေအဲ့ ချမ်းသာအောင်လည်းလုပ်ပီးတယ်ပြည်သူတွေလည်းလွတ်လပ်ခွင့်ရတယ်တရုတ်နိုင်ငံကတော့ဥချမ်းသာအောင်လုပ်သွားတယ်ဒါပေမဲ့ပြည်သူတွေကလွတ်လပ်ခွင့်မရဘူးမတူဘူးနော်စနစ်တစ်ခုမှာပြည်ထောင်နိုင်ငံလည်းသူหนีသူဟန်နဲ့ပြည်သူတွေချမ်းသာアメリカတရုတ်နိုင်ငံကချမ်းသာသွားပြီဒါပေမဲ့ပြည်သူတွေကအမေရိကန်နိုင်ငံလိုကျွန်တော်တို့လိုလွတ်လပ်ခွင့်မရဘူးဘာနဲ့ထိန်းចောင်းတာလဲဘာသာတရားညီညွတ်မှုတွေနဲ့အာရှညီညွတ်မှုနဲ့ထိန်းចောင်းတာလဲဒါပေမဲ့အမေရိကန်ကကျတော့လူသားရဲ့အနေထားကို ကြည့်ပြီးတော့လူသားလူသားတွေရဲ့ဒီကျွန်တော်တို့ရဲ့အားလုံးရဲ့စနစ်ကျွန်တော်တို့သွားကြည့်နေတာသာယာသားလူပောင်ရဲ့စနစ်ကိုကြည့်ပြီးတော့တိုင်းပြည်လည်းချမ်းသာမြည်ပြည်သူတွေလည်းလွတ်လပ်မှုရမြည်အဲ့ဒီထဲမှာပြည်သူတွေတော်တဲ့လူတွေတော်ရင်ကြိုးစားသလိုပဲ Facebook ကမဆာစုကပတ်တလို့ဒီ Microsoft တထည်ကြီးတို့လို့တို့တွေလည်းချမ်းသာမြည် တတ်တော့အပရိရှင်လေချန်တာမယ်ပြည်သူတွေလည်းကြိုးစားရကြိုးစားမှုရမယ်လွတ်လပ်မှုရမယ်ပြည်သူတွေအခြေခံကတော့ပါမယ်တရုတ်ရဲ့စနစ်ကကြတော့ပြည်သူတွေဒီတို့မဟုတ်ဘူးစီဝိုင်းကုမ္ပဏီအားလုံးဒီအစိုးရကမန်နူပူလေလုပ်ထားတဲ့ကုမ္ပဏီကြီးတွေဖြစ်မယ်စနစ်မတူဘူးတို့တော်ကမ္ဘာကြီးကဂလိုဘယ်စနစ်အရာကိုယ်စနစ်နဲ့ဒီဂျန်လူလာတဲ့လူကိုခေါင်းလေးဖြစ်ဖို့အတွက်အမေရိကန်ကနေပြီးတော့စီဝိုင်းကိုလှုပ်လိုက်ပြီးတော့ကမ္ဘာကြီး Globalization နဲ့တို့ရဲ့စီဝိုင်းဒါနာအင်အားပါကြီးဖို့တယ်ဒါတရုတ်နိုင်ငံကိုသူတပ်ဖွှင့်လိုက်တာ အဲ့တော့ဒီနိုင်ငံဖွင့်လေအူတရုတ်နိုင်ငံလည်းတက်လာတော့သူတို့အားပေးတယ်။အဲ့ဒါကလေခဏကျွန်တော်ပြောသလိုလူသားတွေကိုကူညီမဲ့ဆိုတဲ့နေရာမှာအဲ့ဒီလူသားတွေကိုကူညီဖို့ကိုယ်ကပေးရနေမျိုးကိုယ့်ကိုယ်ပါအူပြက်ကန်လာတဲ့အဆင့်ကိုရောက်တာအခုဂလိုဘယ်တိုင်းကရေသွောတဲ့အခါချိန်ရှင်းလေးပဲမင်းတို့ကဘာပေါ်မှာဒါအဲ့ဒီအခါဇာတ်လမ်းပြောတာမင်းတို့ဒီလူပွားဝါနေတာကြာပြီဥငါတို့လှည့်ရောက်ပြီ အဲ့တော့မင်းတို့ဒီငါတို့ကိုလူလူလို့သတ်ဆန်တော့မင်းတို့ပြောတဲ့ဇာခားတိုင်းလည်းငါတို့လက်မခံဘူးမင်းတို့ကငါတို့အချိန်ပြည့်ပြန်ပစ်ချနိုင်ပြီးအဲ့ဒီငါတို့ကိုနျူကလ িয়ার လက်နက်နဲ့ချိမ့်ချောင်းနေတဲ့ဟာကိုမင်းတို့အမေရိကန်ကရန်လိုနေတာကိုရိုက်လိုက်လို့ဆိုပြီးတော့ဒါသူ ਆ ပေါတင်စိတ်ခေါ်တဲ့သဘောမျိုးပဲအဲ့ရဇာခားနဲ့ဒါကြောင့်လဲကျိုးပိုင်နိုင်ငံကပြောတယ်မင်းတို့အဲ့လိုရန်လိုတယ်ဆိုရင်မြန်မာနိုင်ငံကိုလာသိရင်တော့ငါတို့ဝင်ပါတော့မယ်လို့ပြောတာပြောချင်တာကဒါဒီပြိုင်ပွဲမဟုတ်ဘူးခင်ဗျအမေရိကန်ကငါတို့တွေကကဘာဘာမှာစစ်တက်ခုနဲ့ဦးဆောင်နေတာ အဲ့ဒီစနေနေ့ဥဆောင်တာကလည်းသူသွားတဲ့ဒီမိုဒီစနေနေ့တကူကဘာကြီးကိုမျက်မြတာတာနဲ့သွားနေတာပြောကျင်တဲ့သဘောကဒီကဘာကြီးမှာအခုလိုဒုက္ခရောက်ရတဲ့အချိန်မှာလေအမေရိကန်ဥဆောင်တဲ့ကုလသမဂ္ဂကနေကုညီမှုပေးနေတာဒါပေမဲ့တရုတ်သွားကျင်တဲ့ပုံစံကကျတော့အဲ့လိုမျိုးနီးနဲ့ကဘာကြီးမှာဝင်ပြိုင်လို့ရတယ်အမေရိကန်လိုနိုင်ငံမျိုးတင်နေတဲ့ကဘာကြီးကိုမတရားမလုပ်ပေးနေခုသူသွားပြီးတော့စီဝိုင်းလေးလုပ်တဲ့နိုင်ငံတွေမှာလည်းမတရားမလုပ်ပေးနေအဲ့ဒီပြည်သူတွေလည်းကျေနေအင်းနိုင်ငံလည်းဖုတ်ပြမှုလုပ်ပြီးမျက်မြတာတာသွားတဲ့ပုံစံနဲ့ကဘာခေါဆောင်နေတာကိုဝင်ယူလို့ရတယ် ပြောကျင်နာကကမ္ဘာကောင်းဆောင်နေရဘူးအဲ့လိုမျိုးဖြစ်စီခြင်းတဲ့အတွေ့အနောက်နိုင်ငံများကဒီမိုဆီစနစ်ကတည်ုပ်နိုင်ငံကိုစီးပွားဖွှန့်ပေးလိုက်တာပြောကျင်နာကအုပ်ကဘာကြီးမှာဖြစ်နေတဲ့ဝန်တော့ဝန်ပိုးအများကိုဒန်းတူဒန်းတူကျွန်တော်တို့ဘယ်လိုပြောမလဲဆွေးနေကြပြီးတော့ဒန်းတူအဲ့ဒီဝန်တော့ဝန်ပိုးတွေကိုဝင်ရောက်ထမ်းရမယ်ပြောကျင်နာက အဲလိုအခုညီပေးမယ်ဆိုကြလေကဘာခေါင်းဆောင်များနဲ့အတူဒိုနာတွေဖြစ်ပြီးတော့သူများဘီလန်တရာသူလည်းဘီလန်တရာပြေးရမှာ။ तू ကအဲ့လိုမျိုးနေရမှာဝင်မှာပါပဲနေ။အောက်ခြေကနေကဘာကြီးမှစီဝိုင်းလဲလို့စီးရဲနိုင်ငံအာနာရှိဒီကိုမြှောက်ပေးပြီးပြီးအဲ့နိုင်ငံကနေဂုတ်သွေးဆုတ်ထားပြီးမှကဘာခေါင်းဆောင်နေရာကိုလက်လက်အင်အားနဲ့သူဒီကဘာကိုချင်းချောက်ဖို့စိုးစားတာ။ကျွန်တော်တို့ဒါအောင်နှစ်ချက်ကိုထောက်ပြတာတပြုတ်သွားကျင်တဲ့လမ်းကြောင်းမှားတယ်လို့ကျွန်တော်တခွန်းမှမပြောဘူး။ဒါသူထုဆောင်တဲ့သူမှန်းနေ။အမေရိကန်ရဲ့ကဘာမှာ အူတီနီတခုကိုသူတို့အလုပ်ရအောင်လုတ်သွားနိုင်တာတော်တယ်တယ်လီမျိ ग ग ုးတွေတော်တယ်သူနီးပညာရအောင်လုတ်သွားနိုင်တာတော်တယ်ဒါပေမဲ့ကဘာခေါင်းဆောင်နေရာကိုဝယ်တဲ့နေရာမှာကဘာခေါင်းဆောင်ကိုသွားတဲ့နေရာမှာအခုကဘာကြီးအခုဖြစ်နေတဲ့ကိုဗစ်ကိစ္စမှာသူတို့ပွပွလင်းပြောပါမှာကိုဗစ်ဒီဗကြောက်ဖြစ်တယ်လေကဘာကြီးကိုချပြရမှာပြီးတော့အဲ့ဒီကိုဗစ်ကြောက်ဖြစ်လာမှာသူ့နိုင်ငံမှာချမ်းသာတယ်တဲ့ဒီဗက်ဆင်ကိစ္စဒီကိုဗစ်ကိစ္စဒီကဘာကြီးကိုမြှံ့မြတ်တတဂူကြီးရမှာ အခုကအဲ့လိုမဟုတ်ပဲနဲ့သူတို့နဲ့အစဉ်ပြေတဲ့အာနာရှင်များအခုလိုကျွန်တော်တို့ဂျွန်မိုင်စီးကြီးများကခိုးကြောင်ခိုးဝဲ့ပြီးဥုံပေါင်းချောင်းတွေရသင့်ပြီးမတရားလုပ်တာမျိုးတွေမလုပ်ပဲနဲ့ကဘာကြီးကိုဒန်းတူကဘာခေါင်းဆောင်တွေကနေဂုံသိက္ကာရှိဆောင်တွေသွားမယ်အစနစ်ကိုမသွားပဲနဲ့အာနာရှင်ပုံစံနဲ့ပဲသူတို့ဒီနောက်ဆုံးလက်နက်အင်အားအသာချောဘူးစူးစားတာဒါပေမဲ့ဒါတွေကအမေရိကန်မှရှိလားမရှိလားကျွန်တော်တို့လည်းမသိဘူးဒါသူမပြောတာလည်းမသိဘူးဒါပေမဲ့ကျွန်တော်ဆိုလိုချင်တာကတကယ်ဖြစ်နေတာကပြည်ုပ်နိုင်ငံကအခု aggressive အမေရိကန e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  ်ကို challenge ခေါ်နေတာအဲ့ဒါကိုအခုကျွန်တော်ကဒါထောက်ပြတာဒီဒီဆောင်းမအရာကျွန်တော်ထောက်ပြတာတရုတ်နိုင်ငံကတရုတ်နိုင်ငံကအမေရိကန်ကိုတည့်တည့်ကို challenge ခေါ်ပြီပြောချင်တာကကမ္ဘာခေါင်းဆောင်နေရာကိုသူကလုချင်နေပြီပြောချင်တာကအရင်တုန်းကလုတရုတ်နိုင်ငံကအေးဆေးနေတော့ကမ္ဘာခေါင်းဆောင်နေရာကိုဝန်ပါချင်တဲ့အခါမှာအဲ့တော့ကမ္ဘာမှာဦးဆောင်နေတဲ့အမေရိကန်ကိုတည့်တည့်သူက challenge လုပ်တာပြောတဲ့အပြောစုံတွေအားလုံးက aggressive ဖြစ်တာအဲ့လိုအဲ့လို aggressive ဖြစ်လာတဲ့အတွက်အဲ့ဒီဂျာထဲမှာ Indo Pacific not the indo pacific so pido american's နိုင်ငံရေး policy ပေါ်လာတာအဲရာကြောင့်လဲ oca ဆိုတာပေါ်လာတာအဲရာကြောင့်လဲ quite ဆိုတာပေါ်လာတာအဲ့တော့ကမ္ဘာခေါင်းဆောင်များကမ္ဘာခေါင်းဆောင်များစဉ်းစားနေပုံကမြန်မာနိုင်ငံမှာဖြစ်ပျက်နေပုံကိုကျွန်တော်တို့ကနှိုင်းရှင်ပြီးတော့သဘောပေါက်လို့ ਆ တာကျွန်တော်တို့နိုင်ငံမှာလဲကျွန်တော်တို့နိုင်ငံရဲ့အနေထားများရ theoning အနေထားများရ တနူလိုဂျင်လာသွားပြန်မှာကဘာမာလေဓာမျိုးထိတ်တိုက်ဖြစ်နေတယ်ထိတ်တိုက်ဖြစ်တဲ့ပုံစံကအခုဖြစ်နေတဲ့ပုံစံစီးကဘာကြီးကဥမာကိုစမ်းသက်တဲ့ဆိုရင်လဲပုပ်ပွေလေးလေးစမ်းသက်တာပေါ့အမေရိကန်ကိုသူစမ်းသက်ပြီးစမ်းသက်တဲ့ကြီးညာနဘဲပြောချင်တာကကဘာကြီးမှာနျူကလီးယားပြိုင်ဆိုင်မှုတွေနဲ့အခုလိုမျိုးဖြစ်သွားမှာစိုးရတဲ့အတွက်နျူကလီးယားစာချုပ်တွေချုပ်ပြီးတော့ကဘာကြီးကိုထိန်းချုပ်နေတာပြောချင်တာကသတ္တပြကဘာစစ်ဇရုဒ္ဓကဘာစစ်တွေမဖြစ်ချင်တဲ့အတွက်ဒါပေမဲ့အဲ့ဒီဉာဏ်ပညာတွေဟာသူတို့တိုးတက်လာတာကိုကောင်းမွန်တဲ့နေရမှာမတိုးတက်ပဲအခုလိုအမေရိကန်ကို ပြန်လူတဲ့ဇကားတွေနဲ့အခုလုံပြောလာပြီဆိုရင်ပြောချင်တာကငါတို့ဒီအချိန်မဟုတ်တော့ဘူးမင်းတို့ငါတို့လူပါလာွားလို့မရငါတို့မှလည်းဒီပါဝါရှိတယ်ဆိုတဲ့အချိုးနဲ့ तू ကလာတဲ့အခါမှာကနာတုံးကစီအီကာလမှာလေအမေရိကန်နဲ့အနောက်နိုင်ငံများကိုရုရှားနိုင်ငံကအဲ့လိုဖြစ်ခဲ့တာအဲ့လိုဖြစ်ခဲ့တဲ့အတွက်ဗျပြေတော့ရုရှားသည်အသံပိတ်သွားတာပြောချင်တာကကျွန်တော်တို့ဒီအခုလူတွေအားလုံးခက်မှန်းတယ်လို့တတိယစီအီဝင်လာတော့မှာအခုပုံစံဆိုရင်စီအီ5ဝအစ်တစ်ခုဖြစ်ကုန်ဖြစ်တော့မှာ အမေရိကန်ဥဆိုနိုင်ငံများနဲ့အမေရိကန်ဥဆိုနိုင်ငံများနဲ့ပြည်ရောက်နိုင်ငံရုရှားနဲ့စီအီးတခုလာတော့မှာအဲ့ဒီစီအီးမှာကျွန်တော်တို့ဒီအလုံးအမတန်တတိထာပြီးနေကနေထိုင်ရတော့မှာအဲ့ဒီစီအီးကာလကြီးတိုက်ပွဲကြီးသူတို့ပြန် official လीပေါ့နော်ကျွန်တော်ပြောချင်တာက official တရားဝင်စီအီးဖြစ်ပါပြီလို့မကျင်ညာရုံတမယ်စနေပြီအဲ့ဒီမတိုင်ခင်မှာကျွန်တော်တို့လူ यु တွင်လာရင်အောင်မြင်ဖို့လို၀ါတာဆိုလိုတဲ့ body ဒီစီအီးကာလမပြီးမချင်း မစမချင်းမှကျွန်တော်တို့ဒီပြက်ပြက်သားသားနေဦးဒေါ်လန်ကြီးကိုနိုင်ပွလိုရတာဗပလိုလဲစီအီကာလာတကယ်ဖြစ်သွားပြီဆိုရင်တရုတ်ဒီရုရှားလိုပဲစီအီဖြစ်တယ်သူလူကိုသူရအောင်လို့တော့မာအဲ့ဒီအချိန်ချင်းခြင်ကျွန်တော်တို့နေဦးဒေါ်လန်ကြီးကျွန်တော်တို့အခက်အခဲတွေဒီပို့ပြီးတော့အခက်အခဲသွားနိုင်တယ်ဒါကြောင့်တို့တရားဝင်စီအီကာလာတရားဝင်မကျင်ကြခင်ဆိုလိုချင်တာက အမေရိကန်နဲ့ရုရှားနဲ့ CIA ကလာတကယ်ဖြစ်ပြီးတော့သူတို့ညညာလိုက်တဲ့အချိန်တုန်းကတကယ်ကိုညညာလိုက်တဲ့အခါမှာအမေရိကန်နဲ့ရုရှားနဲ့ပတ်သက်တဲ့စီဝိုင်းလုံးကိစ္စတွေအကုန်လုံးပိတ်ဆို့ထားတာနှစ်ဖက်ကအပြန်အလှန်ဘာတွေဖြစ်ခဲ့တာအခုက official မဖြစ်သေးဘူးအဲ့ဒီ CIA ကလာကိုတကယ်သွားပြီးဆိုရင်ခဏတော့တရုတ်စီဝိုင်းတွေလည်းအမေရိကန်ပိတ်ဆို့မှုလည်းအလုံးလုံးမှာမပူနဲ့ CIA ဖြစ်ပြီးဆိုရင်လောက်တော့မှာဒါပေမဲ့အဲ့ဒီအဆင့်ကမရောက်အောင်သူတို့ရှောင်လွှဲနေတဲ့ပုံစံရှိတယ်ဒါကြောင့်လေသူတို့တရုတ်ကိုထိန်းချုပ်မှုတွေခဏလိုစင့်အင်အားတွေဟိုကျွန်တော်တို့ဒီဘရစ်ရှာလေးတက်ကစစ်တပ်တွေအစားဒါတွေပို့နေတာကျွန်တော်ဦးဒီ ဒါမိဒ e <Yeah. S 1> mm ီယာဒယ်လီမီယာစာကြီးရာမိဒီယာမှာသိတယ်ဆိုတော့ရကျွန်တော်တို့အစိုးရခေါင်းဆောင်တွေအကုန်သိပြီးသားထောက်လိုက်ရပြီးအကုန်သိပြီးသားကျွန်တော်တို့ပြည်သူကိုချမပြောတာကျွန်တော်တို့ကမသိတာသတို့ချင်းချင်းမှာဒါတွေအလုံးသိထားတာကြားလာပြီဒါကြောင့်တို့ဒါတွေအလုံးသိထားလို့ပဲဒီလိုအော့ကတ်ဈေးဘာတွေပြင်ဆင်နေကြတာဒါကြောင့်တို့ရဲ့ official လီတရားဝင်စိတ်အေးကာလမစခင်ကျွန်တော်တို့နေဦးတော်လိုင်းနိုင်ဖို့လိုအပ်တယ်အဲ့ဒီနေဦးတော်လိုင်းနိုင်ဖို့အတွက်ကျွန်တော်တို့ဒီ in နဲ့အားနဲ့နောက်ဆုံးကျွန်တော်ရဲ့လှုပ်ဆောင်မှုတခုရအန်ယူဂျီအစိုးရကိုထောက်ခံကြပါပါ အန်နီဆိုရရကိုငွေကြီးကြီးကဆပွတ်လေ त त ာက်ကြပါအလွန်အမတန်အရေးကြီးတယ်တရုတ်ရတရုတ်ရအမေရိကန်အနောက်နိုင်ငံများရဲ့စီအေအော့ဖ िशियल ဖြစ်ပြီဆိုရင်ကျွန်တော်နေဦးဒေါ်လာရေးဒီအဲ့ဒီဈာထဲမှာဈာညက်လိမ့်မယ်ကျွန်တော်တို့လိုချင်တဲ့အခက်ခဲလိုချင်တဲ့တာရတော်လူပောင်ရအောင်ပို့ပြီးခက်ခဲသွားနိုင်တယ်ဒါဒုညကပါစီစီအေရဲ့ဒါအတွေ့အကြုံများရာဒါကြောင့်အဲ့ဒီသူရဲ့အော့ဖ िशियल တရားဝင်စီအေကလာမဖြစ်ခင်ကျွန်တော်နေဦးဒေါ်လာရေးပြပြဖို့လိုအပ်တယ်အဲ့ဒီအတွက် ကျွန်တော်တို့ဒီကျွန်တော်တို့ဒီအများစီးလုံးအောင်မှာကျွန်တော်တို့ဒီပိုပြီးစီးလုံးပို့လိုအပ်တယ်ပိုပြီးတော့အန်ယူဂျီအစိုးရကိုထောက်ခံပို့လိုအပ်တယ်ပိုပြီးတော့ကျွန်တော်တို့ဒီလုံတင်းလောက်ထိုင်များကိုလို့ပို့လိုအပ်တယ်ကျွန်တော်ပြောကျင်တာကကိုပဲ site ကိုပြောတာဂျွန်ပိုင်ကြီး site ကိုမစင်စားဘူးတို့တော့လေဂျွန်ပိုင်ကြီး site မှာကတော့ကျွန်တော်ပြောသလိုပဲဒီရှေးရေဆက်ကူဆိုတာရေဆက်ကူဆိုတာပြည်သူတွေရဲ့ပတ်စံတွေကိုတို့လိုချင်လို့ယူတာကြာယွယွလေးပဲပြည်သူတွေကို ပြည်သူတွေပတ်စံချာစက်ကူစုပ်တွေပတ်စံဆိုတာတရားဝင်ထုတ်ထားတဲ့ဗန်ကပတ်စံလေစက်ကူစုပ်တွေပြီးပြီးတော့ပြည်သူတွေချစီဘွားရေးသမားတွေချမှာတိုကင်လိုပေါ့အဲစီဘွားရေးသမားတွေအဟဲမင်းမှရှူစက်ကူပဲနေရရှိတဲ့တပိတ်တာငါတဆေတာငါမှဆယ်ရွက်ရော့ကာဒစီအဲ့ဒါယူသူတို့လှုပ်ရင်လုတ်လိမ့်မယ်ဒါသူတို့ကိစ္စဒါမဲ့ပြည်သူတွေရဲ့ပတ်စံကိုသူတို့လှုပ်ရင်တာပြောရင်တာကတိုကင်ပဲတိုကင်ပေးတာသူတို့ကက်စီနိုကစားခန်းတွေမှာပတ်စံနဲ့တိုကင်လေးပဲပေးသူလိုပဲအဲ့ဒီရှူစက်ကူဆိုတာတိုကင်ပဲ တော့ကာစီနိုကစားဝဲဒီမှာတော့ခုကစားပွဲပြီးသွားရင်တိုကင်သပြောင်းလဲရင်သူကလဲပေးသေးတယ်လေဒီမှာဒီဘန်တွေကလဲပေးမပေးကျွန်တော်ຫນွေဥတော်လိုင်းနိုင်သွားတဲ့အခါကျရင်ဒီဘန်တွေရဲ့အနေထားပြုလဲသွားမှုအနေထားဘန်တွေတို့စီပွားရေးရှုံလို့အေးဘန်တွေကိုလို့ချင်းများဒါတွေအလုံးကြီးစဉ်းစားเสียရရှိတယ်ဒါမဲ့သေးကြတာကအတခုကသေကြတာကခုကကျွန်တော်တို့ဒီအခုကအခုပြောဖို့စုံပုံနေအရာဒါဒါသူသူဆောင်းပါပေါ့နော်ဆောင်းပါအရာစအေကာလာ ဖြစ်လာနိုင်တယ်ဒါကြောင့်လေတို့တို့ဒီစေအေးကာလာလာတော့မယ်လို့တစ်ချိန်လုံးပြောနေကြတယ်အဲ့ဒီချိန်မှာ adversary ဆိုတာမိမိရဲ့ပြိုင်ဘက်ပါပြိုင်ဘက်ကနေရန်သူဖြစ်သွားတာပါကျွန်တော်တို့ကလည်းအမြဲတမ်းကျွန်တော်တို့ရဲ့ adversary ဆိုတာကျွန်ပိုင်ရှင်ကြီးများဆိုတာအမြဲတမ်းသဘောပလူရားလေကျွန်တော်တို့ပြည်သူများရဲ့ adversary ဆိုတာပြိုင်ဘက်ဆိုတာကျွန်ပိုင်ရှင်ကြီးများပါအဲ့ဒီစနစ်ကိုကျွန်တော်တို့သွားနေတာအဲ့ဒီကျွန်ပိုင်ရှင်ကြီးများစနစ် دي ကျွန်တော်တို့ရဲ့ adversary ပါအဲ့ဒါဒီအားလုံးကိုကျွန်တော်ညီပေါင်းထုတ်ပြခြင်း ਨੇ ဒါကြောင့် ကျွန်တော်တို့ဒီအန်ယူဂျီအစိုးရကိုထောက်ခံပါကျွန်တော်တို့ဒေါ်လာကြီးတတ်တော်သားများကိုထောက်ခံပါလို့ပြောကြားလို့ယင်းအယူတော်နိုင်ကိုနိုင်ရမြေကဘာမှာဖြစ်ပျက်နေတဲ့ဟာဒီကိုကျွန်တော်ခြားပြလိုက်တာမတည်ုံနေငန်းတွေပတ်သက်တဲ့ဟာတွေအလုံးဒီနေငန်းတွေမှာလည်းအများကြီးဆွေးနီးနေပါတယ်ဧတရာတော့အကောင်ဆုံးဆော့ပါတို့ခုကိုပြောလိုက်တာခြားပြလိုက်တာပြောချင်တာကကဘာခေါင်းဆောင်များဒီကဘာခေါင်းဆောင်များဟာတို့လုံးစရာရှိတာတို့ဆက်လုံးပါဘာပြောချင်တာက ကျွန်တော်တို့ဘက်ကနေပြီးတော့ကမ္ဘာအကောင်းဆုံးမြည်တတိယကမ္ဘာစစ်မဖြစ်အောင်ကာကွယ်မှာပါဒီတွက်လဲကုလသမဂ္ဂကိုဖွယ်ထားတာဒီတွက်လဲနေတိုးကိုဖွယ်ထားတာဒီတွက်လဲတို့တို့ဒီတရုတ်နဲ့ရုရှားနဲ့နောက်ဆုံးအမေရိကန်နဲ့ရုရှားနဲ့နျူကလ িয়ার စာချုပ်တွေချုပ်ထားတာအဲ့တော့တရုတ်ကပြူပါကျင်လာတယ်ဆိုရင်လဲဒါတို့သူပြေးပါမှာပေါ့သူပါကျင်လာအောင်လဲပြက်ပြက်သားသားပြောပေါ့အဲ့ဒီချိန်ချင်းချင်းရင်တို့တို့ဆွေးနွေးပွဲဖြစ်လာမှာဒါပေမဲ့ဆိုလိုနေတာက ဒီဖြက်စွားရင်ပြင်လက်နဲ့တွေနဲ့လူတယောက်ကိုခ <c oughs> ေါင်းဆောင်မှုလုပ်ချင်နေဆိုရင်ဒါအုပ်ကြုံပိုင်ရှင်ကြီးများနဲ့တို့အလားတန်တော်တူနေတယ်လူတိုင်းကဘာကြီးကိုခေါင်းဆောင်တင်ကျင်နေတို့ကိုဆေးရခေါ်ကျင်နေတို့ကိုကဘာကြီးကခေါင်းဆောင်အတိမပြုတ်ကျင်အခုလိုပြည်သူတွေအခက်အခဲဖြစ်နေတဲ့ချိန်မှာကူညီလေအနောက်နိုင်ငံများလို့တို့ကူညီရဲလားအနောက်ကန်များကြောင့်ဒိုနာရီပေးနေလားဥပမာမြန်မာနိုင်ငံမြန်မာနိုင်ငံမှာဥပမာဥပမာပြောတာမြန်မာနိုင်ငံမှာ나ကိမုန်တိုင်းဖြစ်သွားတယ်အနောက်အများဆုံးဘသူကူညီလားအနောက်နိုင်ငံပဲကူညီတာတရုတ်ကူညီတာမဟုတ်ဘူး ယောဇ ినా ကကဘာကြီးကိုကဘာခေါင်းဆောင်မေယာကိုလာခြင်းတဲ့ဆိုရင်အကူကြီးစီလည်းလာမှာ။အဲ့လိုနေရတဲ့တိုက်ခါရှိရှိနဲ့သူ့မှာအင်အားရှိတာလက်ခံနေ။အဲ့ဒီတော့ကဘာကြီးကိုကဘာလူသားတွေကိုလည်းတရားမျှတစွာနဲ့ဟာလာအချိုးမြတ်နဲ့စွာနဲ့ကူညီမယ်ဆိုရင်လူတွေအလုံးကြီးကဘာကြီးကသူ့ခေါင်းဆောင်ပြင်လာမှာပဲ။အခုအမေရိကန်ကိုအာဂုဒုလိုအနောက်နိုင်ငံများကိုအာဂုဒုအာကူလာမှာပဲ။ပြောချင်တာကကဘာပြည်သူတွေကရွေးချယ်မှာ။ကဘာနိုင်ငံများကရွေးချယ်မှာ။ ကဘာခေါင်းဆောင်ဖြစ်ဘူးကို့မှာလက်နဲ့အင်အားတခုနည်းနဲ့ခေါင်းဆောင်လို့လို့မရဘူးခင်ဗျာအေးအဲ့ဒီဂျိုပါလန်ကြီးကိုလက်နဲ့တွေပြစ်လိုက်ုံနဲ့သူကဘာဘူးဘခေါင်းဆောင်လက်ခံမှာမဟုတ်ဘူးပြောချင်တာကဂျိုပါရှင်ကြီးများဥတိုင်းပဲတိုင်းပြည်ကိုခေါင်းဆောင်ခြင်းနဲ့ဆိုရင်ခေါင်းဆောင်နိုင်တဲ့အခြေချင်းပြည်သူတွေကိုင်ကြီးတဲ့အခြေချင်းချပြပြည်သူကလက်ခံမှာအဓိကကမိမိမှာလက်နဲ့အင်အားနဲ့ခေါင်းဆောင်နေရအောင်တတ်ထိုင်လို့မရဘူးခင်ဗျာအမေရိကန်ဒီလက်နဲ့အင်အားတခုတည်းနဲ့ကဘာခေါင်းဆောင်နေရအောင်တတ်ထိုင်နေတာမဟုတ်ဘူးခင်ဗျာအဲ့တော့ဆိုလေကဘာမှာရှိတဲ့ အနောက်နိုင်ငံသားတွေကလည်းအမေရိကန်ကိုလက်ခံမှမထင်နေအမေပြောချင်တာကအမေရိကန်ကဒီလက်နဲ့အင်အားအတခုတည်းနဲ့ကမ္ဘာကိုဦးဆောင်နေတာမဟုတ်ဘူးအမေရိကန်သွားနေတဲ့အနည်းစနစ်ကြီးကမ္ဘာပေါ်မှာသူဆက်ဆံမှုနေအခုကမ္ဘာကြီးဂလိုဘယ်လမ်းမင်းနဲ့ဆက်ဆံမှုနေသူတို့အပျော်ပဲဖြစ်ဖြစ်လက်တွေ့ပဲဖြစ်ဖြစ်သူတို့တကယ်တမ်းလုပင်းနေတယ်တရုတ်နိုင်ငံနဲ့အများကြီးသားတယ်ရုရှားနဲ့အများကြီးသားတယ်ဒီပညာရလေသူတို့ဒီသူတို့ပစ္စည်းကိုသူတို့ထွင်တယ်သူတို့နိုင်ငံ it is စနစ်တွေတီထွင်ဖို့အတွက်အဲစနစ်နေနဲ့ကျွန်တော်တို့တာယာသောလူပေါင်ဒီမှုစင်းတွေကိုလှုပ်ထားပြီးအဲပစ္စည်းတွေကနည်းပညာကိုထွင်လာတယ် ဒီနေ့ကအင်းရီစနစ်ကိုမလောက်ပဲနဲ့အေးသူများထွင်တဲ့ပစ္စည်းတွေကိုခိုးယူပြီးမှလောက်တာမတူဘူးကျွန်တော်ပြောတာကဘာမှာဂုံသိက္ခာရှိတယ်ဆိုတာလူတယောက်ရဲ့ဂုံသိက္ခာဟာလူတယောက်ရဲ့သိက္ခာဟာသူ့ရဲ့လောက်ရကိုကြည့်တာပြောချင်တာကကို့မှာဂုံသိက္ခာလည်းမရှိပဲနဲ့ကိုတီလက်နက်အားကိုနဲ့ငါးတီသိက္ခာရှိတယ်ငါးတီ VIP ပါငါးတီ privilege ပါအထူးခွင့်ရလာယူလို့ပါ ဒီကကအဲ့ဒီအသိမှတ်ပြုကပြည်သူကအသိမှတ်ပြုတာလူတွေကအသိမှတ်ပြုတာကဘာသူကကဘာသားများကအသိမှတ်မိပါကဘာနိုင်ငံပေါင်း200ကျော်ရှိတဲ့နိုင်ငံတွေကအသိမှတ်ပြုမှာပြောချင်တာကသူဒီကဘာရဲ့နေရာကိုလိုချင်နေဘယ်သူမှသူမတားဘူးဒါပေမဲ့လက်နက်တခုတင်တော့ကဘာကောင်းဆောင်ဖြစ်လို့မရဘူးခင်ဗျာဒါလေးတွေကိုကျွန်တော်ကရှင်းပြတာထူထည်လောက်မဲ့ဂျွန်မန်ရှင်းကြီးများနဲ့ထူထည်လောက်မဲ့ဒါကြောင့်ကျွန်တော်တို့ပြောချင်တာကတို့ရဲ့ဒီ CAG တရားဝင်မစခင်မှာတော့ကျွန်တော်တို့က new ตัวไหนกูไหนหมดโหลเอาดิอ่ะเนี่ยไหนกูโหลเอาดิเอเล่พี่ดูดิอาหลงอนุจีกูทောက်กันไปจ้ะบัวมาร์เก็ตนี่กูบ้งเล่ดิกูเวไปจ้ะทีเล่ดิโทไปจ้ะบารู้เปล่าจ้ะหลูยฮีโร่นายามามิมิงลาบาเพราะฉะนั้นจนกระหน่ําตรงอ่ะดิอังกฤษไอ้ติเล่เนี่ยตลอดอายเดครับนะแต่เราก็เลยด่าซาวด์ดิ้งด้วยเวไปแล้วครับ sounding ကအခုအပြင်မှာ73 degree လောက်အပြင်နေမကြခင်ကျွန်တော်တို့တော်တော်အေးတော့မှာ။ကျွန်တော်ကလည်းမစားတာပြောင်းရင်လေအသစ်လေးတွေလိုအပ်ပါလေ။ဘယ်လိုပဲဖြစ်ဖြစ်အားလုံးမင်္ဂလာပါ ဘာမလဲသူတို့လက်ခံမယ်ဆိုရင်လည်းလက်ခံလေလက်တွေလုတ်ပြလေဒါပေမဲ့ကျွန်တော်တို့ကမယုံနိုင်ဘူးဘာဖြစ်လို့အခုတို့ဒီလူတွေလှုပ်ပစ်တဲ့ဆိုတဲ့နေမှာတို့ကဒီအမှန်မှန်ကန်ကန်လှုပ်ပစ်တာမှမဟုတ်တာပြောချင်တာကတို့တို့အတွက်ဒီကျွန်တော်မနဲ့ကပြောသလိုပေါ့တို့တို့တို့မိတ်ဆွေလေချုံမိုင်ရှင်ကြီးများမိတ်ဆွေတွေတို့တို့တို့ရဲ့လူတွေလူသစ်တွေရဖို့အတွက်အဲ့လူတွေအဓိကလှုပ်ပစ်တာကျွန်တော်တို့လူတွေလှုပ်ပစ်တာမဟုတ်ဘူးအမှန်ကန်သူတို့လုပ်ပေါ့အဲ့ဒါကိုစောက်ကြည့်တဲ့လူတွေရှိရမယ်လေကျွန်တော်တို့ NCA ထုံးတော့ကပြောသလိုပဲလေ သူတို့လုထတာတွေအားလုံးအပြစ်ကရေးတာကိုစောက်ကြည့်တဲ့အဖွဲ့ရှိရမှာလေဘယ်သူမှလာစောက်ကြည့်မှာလေဘယ်မှာလဲကျွန်တော်တို့ပြွေးလေးမြင်တာဘယ်နှယောက်လှုပ်လိုက်လဲဘယ်မှာလဲစင်ဘယ်ထောင်ကဘယ်နှယောက်လှုပ်တယ်အဲ့တည်းမှာကျွန်တော်တို့လူတွေဘယ်နှယောက်ဖမ်းသားလေသူတို့အတိကြကြင်ညာတာဘယ်တော့မှကြားဘူးလေကျွန်တော်တို့ဥနိုင်ငံသူနိုင်ငံသားတွေကိုသူတို့ဘယ်လိုအကြောင်းနဲ့ပဲဖမ်းနှံဖတ်တာစင်ရဲ့အတိကြသူတို့ကြီးညာတာရှိလားမရှိမှမရှိတာဘယ်တော့မှပြွေးလေးမြင်တာမရှိဘူး အောင်မ e ြင်မှာပါကာကွယ်ရေးဝင်ကြီးဌာနတကူလုံးရှိပါတယ်အဲ့ဒီအတွက်ကာကွယ်ရေးဝင်ကြီးဌာနကလုတ်ပြန်มาပါကျွန်တော်တို့ကအဲ့ဒါပူပီးစရမလို့ပါဘူးအဲ့ဒီအတွက်ကျွန်တော်တို့အန်ယူဂျီကိုထောက်ခံလိုက်ပေးစရာရှိတာတွေကျွန်တော်တို့ကူညီပေးလိုက်သူတို့လုတ်ပါလိမ့်မယ်အန်ယူဂျီကာကွယ်ရေးဝင်ကြီးဌာနရှိပါတယ်သူတို့လုတ်มาပါသူတို့လုတ်သူတို့လုတ်มาပါစီးဆိုတာဘာလို့ရန်လိုနေပြီလေစီးအေးနေရန်စီးအေးဆိုတာဘာမှမဟုတ်ဘူးလေရန်လိုသွားတာရန်လိုသွားတဲ့ခါကျတော့သူနယ်သူနယ်ဒီအဒ်ဗာဆရီရန်သူဖြစ်သွားတာပြိုင်ဘက်ဖြစ်သွားတာအခုလိုပဲဖြက်လိဖြက်အကုန်လုတ်တော့မှာသူဖြက်ကိုဖြက်ဖြတ်မှာ တို့တို့နဲ့စီပွားရေးမလုပ်ဘူးတို့နဲ့ပတ် තර အရအလုပ်မလုပ်တို့ရဲ့ဒိုရှိုတွေမလုပ်ဘူးတိောက်တိောက်နှောက်ရတော့မှာအဲ့ဒါစီအီးကလာပဲအဲ့ဒါမိုဘိုင်းလှုပ်လိုက်တဲ့အတွက်ရုရှားနိုင်ငံကြီးစီပွားရေးပြိုလဲသွားပြီးတော့တရုတ်ကကျွန်တော်တို့ခုဘောတော့အစကားလေးထပ်ပြီးတော့ပြောပြလိုက်ဦးမယ်တရုတ်ကရုရှားကိုသူသင်ခန်းစာမယူဘူးစီအီးအလောက်ကောင်းလို့ရုရှားနိုင်ငံကြီးပြိုွဲသွားတာအနောက်နိုင်ငံနဲ့အမေရိကန်ကကဘာကြီးကစီပွားရေးနဲ့ထိန်းတာ ရုရှားကြီးဝိုင်းလုံးလိုက်တဲ့ခါမှာတရုတ်ရုရှားနိုင်ငံကြီးပျို့ကွဲသွားတာစစ်ပွားကြီးလုံးဝချွတ်ချုံကျသွားပြီးတော့အခါကြယ်ရုရှားနိုင်ငံကြီးတွေးတဲ့အချိန်မှာအရှေ့ဥရောပကိုလည်းသူလက်လွှတ်လိုက်ရတယ်။ရုရှားပြည်ထောင်စုကြီး Federation ကြီးတစ်ခုလုံးနိုင်ငံတွေအစိတ်စိတ်အမွှာမွှာဖြစ်သွားတာအများကြီးလုံးလိုက်ရေးပေးလိုက်ရတာအခုပြောတဲ့ဘေလာရုဆိုအဇာဘိုင်ဂျန်တို့ဘာလို့အများကြီးပဲဂျော်ဂျီယာအများကြီးပဲဆိုနိုင်ငံတွေလုံးလိုက်ရေးပေးလိုက်ရတာအဲ့တော့တရုတ်ကလည်းအဲ့ဒါမဲ့ဒါမှရင်းရှည်တိုက်ပွဲဆရာတာပေါ့မဆီပွားကြီးအဲ့ဒီအချိန်မှာအဲ့လိုမျိုးသူတို့ကစိန်ခေါ်တယ်ဆိုရင်တော့ဒါတရုတ်နိုင်ငံရဲ့ယွေ့ချေမှုပဲလေ တော့ရုရှားနိုင်ငံနေတကယ်ပြုတ်ွဲသွားတာစီအေချုပ်ပြုတ်ွဲသွားတာခင်ဗျာဒါဒီကဘာတမိုင်းအစ်စ်ပါရုရှားဂိကောဟာဂျောရုရှားနိုင်ငံကိုစီပွားရေးနဲ့ဝိုင်းပိတ်ဆိုးလိုက်တဲ့အခါမှာရုရှားနိုင်ငံကြီးစီရင်အာကတော့ကောင်းလာတယ်စီရင်အာကဘာမှာသူကထိတ်တမ်းမြေဒါပေမဲ့စီပွားရေးပြုတ်လဲသွားတဲ့ခါကျတော့သူနိုင်ငံတွေကိုထိမ့်လို့မရတဲ့ပြေရုရှားနိုင်ငံကြီးအစစ်စစ်မှာဖြစ်သွားတာဖြစ်သွားပြီးတော့မှ ဒီအရှေ့ဥရောပမှာအဲ့ဒီကအခုကျွန်တော်မနေ့ကပြောပြတဲ့ဂနာတော်ဟန်ဂေရီတို့ပိုလန်တို့ဒီရိုမေးနီးယားတို့အရင်ကကွန်မြူနီနိုင်ငံတွေရုရှားအောက်မှာအဲ့တော့ကွန်မြူနီနိုင်ငံအ í နေပဲယနေ့ဥရောပမှာဒီဥရောပ EU မှာအခုကြိုးပမ်းလာတဲ့လားဒါကြောင့်ဟန်ဂေရီနိုင်ငံဆိုတာအရှေ့ဥရောပကွန်မြူနီနိုင်ငံချက်ရီပဘလစ်ဆိုတာကွန်မြူနီနိုင်ငံဒါကြောင့်လည်းချက်နိုင်ငံကတချင်ကဥနိဝင်းအစိုးရလက်ထက်မှာဥနိဝင်းနဲ့အဆင်ပြေပြီးတော့ချက်နိုင်ငံကိုပညာတော်သင်လွှတ်ခဲ့တာဘာတော်ကွန်မြူနီအစိုးရနဲ့ဆိုရှယ်အစိုးရနဲ့အဆင်ပြေတာ trodi community အဲ့ဒီအတွေ့အကြုံအဟောင်းတွေ ਨੇ ရှင်ဒီတိုးတက်နိုင်ငံမှာဒါ၄ရှိတာကျွန်တော်ပြောချင်တာကစေအေကာလဆိုတာဒီကိုဝါဆိုတာတချောင်းတချောင်းစစ်မတိုက်ဘင်းနဲ့စီပွားရေးနဲ့တိုက်ခဲ့တော့မှာတချောင်းတချောင်းဆောက်ကြီးနေတော့မှာအဲ့တော့တချောင်းနိုင်ငံသားနိုင်ငံាဒီစပိုင်တွေလှွှတ်ကြတော့မှာအဲ့ဒီအချိန်မှာစီပွားရေးဝိုင်းပိတ်ဆိုတာပြောချင်တာကတည်ရုံနိုင်ငံကြီးရှင်ဒီကမ္ဘာလုံးနဲ့စီပွားရေးလုံးနေတာတည်ရုံနိုင်ငံထုတ်ကုန်အားလုံးကမ္ဘာကြီးရောက်ဝင်နေတာပြောချင်တာအဖြစ်အရှင်းရှင်းလीပဲ အဲ Africa, you know alone, ့တော့ကဘာကြီးကလည်း ठी ไกမယ်သူတို့လည်းနှစ်ပတ်လုံး ठी ไกမယ်မ ठी ไกဘူးလို့ကျွန်တော်မပြောဘူးဒါပေမဲ့အဲ့ဒါကိုသူတဖြည်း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 ရှော့ချလာပြီးတော့ကျွန်တော်အမြင်ကတော့ရုရှားနိုင်ငံကတော့ပြုတ်ွဲသွားတယ်အဲ့တကယ်လို့ကဘာကြီးနဲ့သူကစိန်ခေါ်ပြီးစီးအီကာလာဖြစ်မယ်ဆိုရင်တော့သူပြုတ်ွဲမဖွဲဆိုတော့ကျွန်တော်တို့စောင့်ကြည့်ကြတာပေါ့ဒါကျွန်တော်လည်းအဲ့လောက်ထိတော့မထုံးသက်တတ်သေးဘူးအချိန်နည်းအောင်စောင့်ကြည့်ကြတာပေါ့ อ่ะอาซีแรงปิเม็ดะกุซุปูก้านน่ะบ่จรเปียวศึกษาบ่ดิบดุว่าเปิมิดะเลยก้านเลยเวจ๋าณีทาราอ่ะมามองอเมริกันก็เลยบ่มามาเปียวกูเลยชิกินแล้วสิไม่ไม่ชิกินแล้วไม่ရှိกูเลยถ้าก็ตรุเนี่ยตรุหลุเป้บ่ดาเมนจรเปียวเจินน่ะกะอะโลแมนแดนซ์ดาជីเจเรดเซกฤษภามุถ้าตรุอิจฉินตาปูติบาระจรเรานักงานเกลีดิอ่ะไม่มีบ่ดาเมนจรอ่ะดา UK မှာနေထိုင်တာတွေ့တော့ UK သတင်းစာတွေကသာရေးတာလေဒါသူတို့လေနိုင်ငံကြီးပဲလေจีนကားကြီးမှာပါတော့အဲ့ဒီသတင်းစာကြီးဆောင်းပါးလေးကိုကျွန်တော်ဖတ်ပြတာဒါပေမဲ့ဒီသတင်းစာတွေမှာဒါဒီရေးပြီးဆိုရင်ဒါသူတို့ဒီတာဝန်ခံမှုတာဝန်ယူမှုရှိတယ်ခင်ဗျာအဓိကကအဲ့ဒီအဓိကကジャスエネルギーのအဲ့ဒီအခုဒီတရုတ်နိုင်ငံကဒီဒီ Hyperzone နဲ့ဒီဒီစက်သမှုကိုဖော်ထုတ်လိုက်တဲ့သတင်းစာကဘယ်သူလို့ထင်လဲ Financial Times ခင်ဗျာ Financial Times ဆိုတာသူကငွေရေးကြေးရေးနဲ့ပတ်သက်တဲ့သတင်းစာ အမေတို့နိုင်ငံကြီးလေးပြောတယ် financial time ကတည်းကစဖော်ထုတ်လိုက်တာပြောကြည့်နေတာဒီသတင်းစာတွေကကဘာလုံးဆိုင်ရာသူတို့မှာ reputation ဆိုရယ်ဂုဏ်သိက္ခာရှိတယ်ဘယ်တော့မှအမှားမရှိဘူးသူတို့မှာအချက်လည်းနဲ့သူတို့ရေးတာ washington post ဘယ်တော့မှအမှားမရှိဘူး new york times ဘယ်တော့မှသူတို့ဒီအမှားမရှိဘူးသူတို့မှာအချက်လည်းနဲ့ရေးတာဒါကြောင့်ခုတစ်လုံးလုံးကကျွန်တော်ပြောတော့မလားသူတို့သတင်းစာတွေကဖော်ထုတ်ကြတာသတင်းတောက်တွေကမဟုတ်တော့ဒီကဘာလုံးမှာရှိတဲ့ဒီကမ်းလွန်ဂျီတန်တွေကပတ်စံငွေမဲတွေအားလုံးဒီနိုင်ငံတွေမှာကြီးသိညွတ်နေတာအာသတင်းတောက်တွေကဖော်ထုတ်တာ ကဘာဘယင်နေဘယင်နေလေကျွန်တော်ပြောဘူးလေလေအဲ့ဒီဘယင်နေအားလုံးကပတ်စံနေမှာဒီမှာပါနေဆိုတာဒီနိုင်ငံကသတင်းတောက်တွေဆိုတာကဘာလုံးဆိုင်ရာကိစ္စရရများကိုထောက်လန်းနိုင်တယ်သူတို့မှနီးပညာယူတယ်အဲ့တော့ဒီသူတို့ကတော်တာဒါကြောင့်လဲကဘာဘာမှကိုဒိတ်ခါရှိတဲ့သတင်းစာတွေဖြစ်နေလာမီဒီယာတွေဖြစ်နေလာအဲ့တော့အဲ့ဒါလေးအားလုံးနေကိုကျွန်တော်ကညှက်ဝေးပြည်တာဘယ်လိုပဲပြောပြောပေါ့လေဒါဒါသူတို့ကပြိုင်ဆိုင်မှုပါဒါပေမဲ့ကျွန်တော်ပြောချင်တာကကျွန်တော်တို့ကလဲကျွန်တော်တို့ကိစ္စရှိသေးတယ်လေ လည <laughs> ်းကြာကျွန်တော်တို့ကိစ္စကလေတို့ဒီတရားဝင်ပြိုင်ဆိုင်မှုမစခင်ဘောဒါမဲ့ဒါတွေရတဲ့ဘရမစမလဲဘာသူမသိပါဘူး90ဆင်းလဲပြင်မင်း20လဲပြင်တယ်။ဒါကျွန်တော်တို့ကတော့အလင်းအမြင်မဟုတ်ဒီကျွန်တော်တို့ဒီဒီတရားဝင်နိုင်ငံလဲသူကိစ္စနဲ့သူဖြစ်နေတာပါ။ဒါသူနိုင်ငံစီးပွားရေးပြဿနာကြီးရှိတယ်ဒါကတစ်ကဘာလုံးဖြစ်နေတဲ့ကိစ္စပါ။အဲဒီမဲ့ဒီကိုဗစ်ကြီးရတော့ကမ္ဘာကြီးကလောလောဆူနေလက်လျှော့လိုက်မှာမဟုတ်ဘူး။ဘာဖြစ်လို့နိုင်ငံတိုင်းမှာသူနိုင်ငံသားတွေရင်းနှီးတည်နေတာ။ အင်္ဂနေမှာဇီဝဝါရီဖြစ်နေတာဒီကိုဗစ်ကြီးနဲ့ပတ်သက်တဲ့နောက်ဆက်တွဲကိစ္စတွေအများကြီးလာဦးမှာအဲ့ဒီတွက်လေဒါဒီသဘာဝရာမဟုတ်ပဲမဟုတ်ဘူးဆိုရင်တော့ဒါတွေသူတို့အများကြီးတုတ်ပြောင်းမှုတွေလုပ်လိမ့်မယ်ဒါပေမဲ့လုပ်တဲ့နေရမှာစစ်တိုင်မှာဘူးမဆိုလို့ပါဘူးအဲ့တော့အဲ့လားလေးအလုံးကိုဒါကျွန်တော်တတ်နိုင်နေမှာမျှဝေပေးတာအဓိကကတော့ကျွန်တော်တို့ဒီဒီအယူကြီးအစိုးရကိုထောက်ခံပေးကြပါပြီးတော့ ဒီတွ together, yes. ေ့လ hey, ိ hey, he friend, ု့တယ uh, right. ်ဒီလှူရှာမှုတွေကိုလဲကူညီပေးကြပါလို့ပြောကြာလို့ယင်မင်္ဂလာပါကိုဗစ်ကဖြစ်နိုင်ပါသေးတယ်ကိုဗစ်ကဖြစ်နိုင်ပါသေးတယ်ကိုဗစ်ကမပြောက်သေးပါဘူးဖြစ်ဖို့များတာကကပတ်ကြီးနဲ့အတူတူရှိတော့မှာ AIDS လိုဟာမျိုးတွေပေါ့နော်ပိုလီယိုပိုလီယိုလိုဟာမျိုးတွေဆိုးဆိုးကြံ့နာလိုဟာမျိုးတွေကပတ်ကြီးနဲ့အတူတူရှိတော့မှာကျွန်တော်တို့ဒီကိုဗစ်ကဝယ်ဈေးကိုနှစ်တိုင်းထိုးရတော့မှာကျွန်တော်တို့ဆိုးဆိုးကြံ့နာထိုးတယ်လို့မျိုးဖလူကဝယ်ဈေးထိုးတယ်လို့ကာကွယ်ဈေးတွေနှစ်တိုင်းထိုးရတော့မှာကပတ်ကြီးနဲ့အတူတူရှိတော့မှာ ทีมเมธโบติอาปูပြောနေတယ်အဲ့တော့ကျနတို့ဒီအမြင်တဲ့ကာကွယ်ဆေးထိုးရအောင်ပါပြောချင်တာကအခုကာကွယ်ဆေးမရလည်းမပူနဲ့ခိုးအောင်ပါတို့ရထားတယ်လဲတို့လည်းပြန်ထိုးရအောင်ပါနှစ်တိုင်းကာကွယ်ဆေးထိုးရအောင်ပါအဲ့တော့တို့ဒါအခုလက်ရှိပြောသွနေတဲ့စကားများရပါတော့ဒါ၃၀ကျက်ပေါ့အလူမီနလဝါးအလူမီနလဝါးကမြကျေးဇူးပါကျေးဇူးပါ โควิกอาวาซีก um like, um <wh> ็ตะหยอดตะลงทูอะล่ะแหละเอ่อโมจูเซียนกับโจซิงกาวาซีอ่ะตะลงเมทูอะล่ะว่ะだเมฟายเซอร์กาวาซีก็2เจ็งทูอะล่ะว่ะตะชาดิโมดาร์นาเล2เจ็งทูอะล่ะว่ะดิติยุกติยุกกาวาซีเล2เจ็งทูอะล่ะว่ะนะดิเมทูวอเนาะมิงลาวะเนาะ